Hello, my Milawashi. Audio by Miss Chanegani to Sulaipare. Tomatini, Papia Puyi Chesare Sal Ligaro, Siani de Patabia Surare, Sine do Pibi, Tanda do Pibi, Sal Liwe Pipare. Akante, the Uga Tandawi, the Uga Sine do Piniao Ibo Mirabo. Tenori, Tanda do Pibi Ni, Sine do Pibi Hui, Niao Shivadi. Pibi Diama, Pina Yirin, Saint Ami Mai, Nyayi Gandhi. သူသည်ပီအိချ်ဒီဘွဲ့တစ်ခုရယူထားပြီးဒီနှစ်ပြည့်မှာရယူနိုင်မည်ဘွဲ့တစ်ခုကိုနှစ်နှစ်အတွင်းမှာရအောင်ယူပြနိုင်ခဲ့ပါသည်သူသည်ချီကာဂိုမြို့၏တက္ကသိုလ်ဖြစ်သည့်စတန်ဖို့ယူနီဗာစီတီသို့ဆက်တက်ခဲ့သည်ထိုမှတဖန်ငွေကြေးဆိုင်ရာပညာရပ်များကိုအကုန်လုံးကျယ်ဝလာစေရန်နော့ဝက်စတန်တက္ကသိုလ်တွင်ဘွဲ့လွန်တက်များသို့ထပ်မံတက်ရောက်ခဲ့သည်နောက်ဖိဖီတယောက်မှာမူရှစ်တန်းပင်မအော
တတာလုံးအလုပ်ကိုကြိုးကြိုးဆဆလုပ်ကင်ခဲ့ကြသူများဖြစ်သည်။နှစ်ယောက်စလုံးဝင်ဝင်ကောင်းကြသည်။သူရရင်တယောက်မှာတော့ငွေကြေးနှစ်ပတ်သက်ပြီးအမြဲရုန်းကန်နေရသည်။နောက်တယောက်ကတော့ဟာဝိုင်ရီတွင်အချမ်းသာဆုံးစီးရင်ဝင်တဦးဖြစ်လာသည်။တယောက်မှာကွယ်လွန်ချိန်တွင်သူ့မိသားစုအတွက်အလုပ်ကန်ဌာနများအတွက်သူ့ဤဖခင်ကြောင့်အတွက်ဒေါ်လာတန်ပေါင်းများစွာထားရိတ်နိုင်ခဲ့သည်။နောက်တဦးမှာကပေးဆက်စရာကျွေးမိများကိုသာခြံထားခဲ့လေသည်။ဖီဖီနှစ်ယောက်စလုံးမှာတောင်းတမီတံမာ၍မြင့်မြတ်သောစိတ်ဓာတ်နှင့်အတူဩဇာအာဏာရှိသူများဖြစ်ကြသည်။ထိုယောက်ျားသားကြီးနှစ်ဦးစလုံးမှာကျွန်တော်အားအကြံဉာဏ်များပေး၏။ထို့သောနှစ်ဦးစလုံးပေးသောအကြံဉာဏ်များမှာထက်တူညီမျှမတူကြပေ။နှစ်ယောက်စလုံးသည်ပညာရေးတွင်ပြင်းထန်သောယုံကြည်ချက်များထားရှိသည်။ထို့သောသူတို့ညီညွတ်ပြောဆိုသောလေးလာတင်ကြားမှုများသည်လုံးဝတူညီမှုမရှိပါ။အကယ်၍သာကျွန်တော်တွင်ဖီဖီတဦးတည်းရှိနေပါကကျွန်တော်အတွက်ပေးလာသောအကြံကိုလက်ခံလင်လက်ခံမည်ညင်းပယ်လင်ညင်းပယ်မည်ဖြစ်သည်ယခုတော့ဖေဖေနှစ်ဦးရှိနေ၍သူတို့နှစ်ဦးကပေးလာသောအကြံဉာဏ်များကိုမိမိအရှုထောင့်မှနေ၍ရွေးချယ်ရမည်ဖြစ်သလိုသူနှစ်ယောက်မှလည်းတဦးကချမ်းသာသောဖေဖေဖြစ်၍တဦးကစင်းရဲသည့်ဖေဖေဖြစ်နေပါသည်ကျွန်တော်သည်သူတို့ပေးသည့်အကြံများကိုဒီအတိုင်းလက်ခံထားခြင်းမရှိသလိုညင်းပယ်ပြခြင်းလည်းမရှိပါထိုအကြံများကိုချဲ့ကားတွေးခြင်းနှမ်းရှင်ခြင်းများပြုလုပ်၍ကိုယ်အတွက်တင့်တော်မီထင်သည်များကိုရွေးချယ်နေမိသည်စေတနာရှိသည်ကချမ်းသာသောဖေဖေသည်ထိုစဉ်ကမချမ်းသာသည်စင်းရဲသောဖေဖေသည်ရင်းစဉ်ကမစင်းရဲသည်နှစ်ယောက်စလုံးမှာသူတို့၏အလုတ်တော်ဝင်များကိုအစပြုဆောင်ရွက်စေပြီးတော့နှစ်ယောက်စလုံးသည်ငွေကြေးအတွက်မိသားစုအတွက်စူးစမ်းရုံးကန်ပြီးရှာဖွေနေကြသည်ထို့သောငွေနှင့်ပတ်သက်လာရင်တော့သူတို့တွင်မတူညီသောအမြင်ကိုစီရှိနေကြသည်ဥပမာဆိုရရင်ဖေဖေတယောက်ကငွေတစ်ခုတည်းကိုပဲချစ်တတ်တာဟာမကောင်းမှုအလုံးရဲ့ရေတောက်မြစ်ပဲဟုဆိုရင်ကြံဖေဖေတယောက်ကငွေမရှိခြင်းဟာမကောင်းမှုအလုံးရဲ့ရေတောက်မြစ်ပဲဟုဆိုနေတတ်သည်အားကြီးလာသောဖေဖေနှစ်ယောက်၏ဩဇာလွှမ်းမိုးမှုကိုခံနေရသောကျွန်တော်လိုလူငယ်တယောက်အနေနဲ့ခက်ခဲတွေကြုံရသည်ကျွန်တော်သည်မိဘစကားကိုနားခံတတ်သောသားလိမ်မာတယောက်ဖြစ်ခြင်းသည်တို့ရရင်ဖေဖေနှစ်ယောက်၏စူဆုံးမမှုများမှာတူညီတာဆို၍တစ်ခုမှမရှိငွေပေါ်ထားရှိသည့်သူတို့၏သဘောထားနှင့်ပတ်သက်၍နှမ်းရှင်ကြည့်နေမိသောကျွန်တော်သည်မိမိ၏စူးစမ်းမှုများကိုအားထုတ်၍အစီအစဉ်များရေးဆွဲနေမိသည်သူတို့တဦးချင်းစီပြောသောစကားများကိုပို၍အချိန်ကြာကြာတွေးတောတက်လာသည်ကျွန်တော်၏မြောင်များလှစွာသောကိုယ်ပိုင်အချိန်များကိုပြန်တွေး၍ဖေဖေဟာဒီစကားကိုဘာကြောင့်ပြောရတာလဲဟုမိမိကိုယ်ကိုမိမိမေးခွန်းထုတ်နေမိသည်နောက်ဖေဖေကပြောသောစကားများကိုလည်းထိုသို့ပင်ပြန်လည်းမေးခွန်းထုတ်နေမိသည်ဟုတ်တယ်သူပြောတာမှန်တယ်ဒါတော့ငါသဘောတူတယ်ဟုတမန်မျှသာလက်ခံလိုက်ပြီဆိုရင်တော့ခေါင်းရှုပ်စရာအကြောင်းရှိမည်မဟုတ်ပေဒီဖိုးကြီးကသူဘာတွေပြောနေမိမှန်းတော့သိတာမဟုတ်ဘူးဟုတမန်ညင်းပယ်လိုက်ပြီဆိုရင်လဲကျွန်တော်ခေါင်းချောက်နေစရာအကြောင်းမရှိပေကျွန်တော်ဒီသူတို့ပြောသောစကားများကိုအမှုမဲ့အမှတ်မဲ့ထားလိုက်သည့်ထက်ဖခင်နှစ်ယောက်စလုံးကိုကျွန်တော်အလွန်ချစ်နေသောကြောင့်သူတို့၏စကားများကြောင့်ကိုဘာသာကိုပင်အားဆိုင်၍တွေးတက်လာသည်ကျွန်တော်သည်မိမိအတွက်အကျိုးရှိသည့်များကိုရွေးချယ်တွေးတောတက်လာသောကြောင့်ရေရှည်တွင်မိမိအတွက်အလွန်ပင်အကျိုးရှိလာခဲ့သည်သူတို့ပြောသည့်စကားများကိုတာမန်သဘောမထားခြင်း၏အကျိုးများဟုဆိုနိုင်သည်ချမ်းသာသူတွေပို၍ချမ်းသာလာရခြင်းစင်းရဲသူတွေပို၍စင်းရဲလာရခြင်းနှင့်အလယ်လက်တန်းစားများလှေလော်ရင်းတကြိုးဖြစ်နှင့်ကျွေးလည်ပင်အထိနေရခြင်း၏တစ်ခုတည်းသောအကြောင်းရင်းမှာသူတို့သည်ငွေကြေး၏သဘောတရားကိုအိမ်မှသာသိခဲ့ရပြီးเจ้าเมียတွင်မတင်ကြခဲ့ရသောကြောင့်ဖြစ်လေသည်ကျွန်တော်တို့အများစုသည်ငွေဤအကြောင်းကိုကျွန်တော်တို့၏မိဘဖြစ်သူများထံမှပင်သိယူခဲ့ရသူများဖြစ်ကြသည်
ထို့ကြောင့်ဆင်းရဲသောမိဘများသည်ငွေဤတဘောတရားကိုသူတို့ဤသားသမီးများအားဘဲကဲ့သို့များတင် जा ပေးနိုင်ပါမည်နီထို့မိဘများသည်တာမန်ရိုးရိုးပင်ပြောနိုင်ကြလိမ့်မည်ကျောင်းနေတော်စာအုပ်သာစူးစမ်းပြီးချက်ထို့အခါကလေးသည်အမှတ်ကောင်းကောင်းဖြင့်ကျောင်းပြီးရင်ပြီးသွားလိမ့်မည်ထို့သောဆင်းရဲသောမိဘတို့ဤငွေကြေးကင်တွယ်မှုပုံစံနှင့်ပင်ကလေး၏အသိဉာဏ်ကိုတည်ဆောက်ပေးနိုင်ရုံသာရှိမည်ကလေး၏ငွေကြေးနှင့်ပတ်သက်သောသဘောတရားသည်ငယ်စဉ်အချိန်ကတင် जा ထားပြီးတော့အတိလောက်သာရှိလိမ့်မည်သာငွေနှင့်ပတ်သက်၍เจ้าများတွင်တင် जा ပေးခြင်းများမရှိပေเจ้าများတွင်ဘာသာရေးကျွမ်းကျင်မှုနှင့်အလုပ်ဆိုင်ရာကျွမ်းကျင်မှုလောက်ပေါ်တွင်သာအာရုံစိုက်၍မျှော်မှန်းခဲ့ကြသည်ထို့သောငွေရေးကြေးရေးဆိုင်ရာကျွမ်းကျင်မှုပေါ်တွင်တော့ဗဟိုမပြုခဲ့ကြရင်းသဘောကြောင့်ပင်မိမျှကျွမ်းကျင်သည့်ဘန်းလုံသားပင်ဖြစ်စေဆရာဝန်ပင်ဖြစ်စေစီးအင်းကျွမ်းကျင်အောင်เจ้าတွင်အမှတ်ကောင်းစွာရနိုင်သူများပင်ဖြစ်နေပါစေသူတို့အလုံးသည်ဘဝအရေးအတွက်ငွေကြေးရှာဖွေမှုတွင်လုံးပန်းနေရဆဲသာရှိသေးသည်အလွန်ပညာတတ်သောအလွန်ထူးချွန်ပါသည်ဆိုသောအကြီးအကဲများကင်တွင်နေရသည့်ငယ်ပယ်ကြီးများတွင်အကျွေးထူပြောနေရခြင်းမှာထိုသူများသည်ငွေကြေးပညာရနှင့်ပတ်သက်ပြီးအသည့်နည်းပါသူလုံးဝမသိသူများဖြစ်နေသောကြောင့်ပင်ဖြစ်သည်ဇီဝိတဌာနနှင့်လူမှုဖူလုံရေးဌာနကြီးများတွင်ငွေများပြက်လက်သွားပါမှုဘာများဖြစ်လာပါလဲဟု၍ကျွန်တော်လည်းမကြာခဏဆိုသလိုပင်ရှေ့ကိုမျှော်တွေးနေမိတတ်သည်တန်ပေါင်းများစွာလှသောလူသားတို့များတွင်ငွေရေးကြေးရေးလိုအပ်မှုနှင့်စည်းဝါအထောက်ပံ့များလိုအပ်လာသည့်အခါတစ်မျိုးသားလုံးသည်မိသူများရှင်သန်ကြံ့ရင့်နိုင်ပါမည်နီလူပေါင်းများစွာသည်သူတို့မိသားစုတွင်ပေါ်တွင်သာအားကိုးမိခိုနေရခြင်းသို့မဟုတ်အစိုးရစီမှငွေရေးကြေးရေးထောက်ပံ့အောက်တွင်သာအရေးခိုးလုံနေရပါလင်နိုင်ငံတော်ကြီးသည်မိကဲ့သို့ရှင်သန်နိုင်ပါမည်နီအပင်နှစ်ယောက်၏ဩဇာကိုကျွန်တော်ခံယူထားရသောကြောင့်နှစ်ဦးစလုံးစီမှကျွန်တော်တင်ယူနေရပါသည်ကျွန်တော်ဒီအဖေတယောက်စီအကြံပေးမှုနဲ့သူတို့လောက်ကင်မှုအကြောင်းကိုတွေးတော့တက်လာတော့ကြောင့်အတွင်းသို့ထိုးပေါက်မြင်ကြည့်လာတတ်သောအစွမ်းတတ္တိနှင့်အတူလူတယောက်ဤဘဝထဲဝင်ကြည့်တတ်သောအတွေးဤထက်မြတ်မှုကိုရရှိလာရပါသည်ဥပမာအနေနဲ့ပြရမည်ဆိုရင်တဦးသောဖေဖေကဤသို့ပြောတတ်သည့်အချင်းရှိသည်ငါတို့တော့မစွမ်းနိုင်တော့ဘူးနောက်တဦးသောဖေဖေကမူထိုးသူသောအပြောမျိုးကိုတားမြင်လေးရှိသည်ကျွန်တော်ကထိုးစကားမျိုးပြောလိုက်သည့်အခါထိုးဖေဖေကငါတော်စွမ်းဆောင်နိုင်အောင်ဘလို့လုပ်မလဲဟုပြောတတ်သည်တဦးကအเจ้าရံတစ်ခုခင်းလိုက်ရင်နောက်တစ်ယောက်ကမိခွန်းတစ်ခုဖြင့်ပြန်မိတတ်သည်တယောက်ကကျွန်တော်ကိုဂျိတ်ဖြုတ်ခွင့်ပေးချိန်တွင်တန်တယောက်ကကျွန်တော်ကိုစဉ်းစားခိုင်းသည်ဖီဖီနှစ်ယောက်စလုံးအလုပ်ပင်ပန်းခံလုပ်ကြတော့လဲငွေနှစ်ပတ်သက်သည့်အကြောင်းပေါ်လာသည့်အခါဖီဖီတယောက်သည်အိယာတဲရောက်သည့်အထိထိုအเจ้าကိုအုံနောက်ထဲထားတတ်သည့်အချင်းပါရှိ၍နောက်တဦးသောဖီဖီကမှအုံနောက်ကိုလေ့ကျင့်ခန်းလုပ်၍မေးဖြောက်ပြတတ်သည့်အချင်းရှိနေသည်ရေရှည်မှာတော့တဦးသောဖေဖေသည်ငွေရေးကြေးရေးဆိုင်ရာပိုင်းတွင်အင်အားတင်းပါလာ၍နောက်တဦးသောဖေဖေမှာတော့အင်အားကြီးမသည့်ဖြစ်သူရောက်သည်ကျွန်တော်၏ဖေဖေနှစ်ဦးသည်အခြေအနေတိုင်းတွင်စန့်ကျင်ဘက်တွင်ရှိကြသည်တဦးသောဖေဖေကလုံရန်စီခိုင်းတတ်၏မင်းစာကိုစူးစမ်းသင်အဲ့ဒါမှကောင်းတဲ့ကုမ္ပဏီမှာအလုပ်ရလိမ့်မယ်နောက်တဦးစီခိုင်းပုံကမင်းစာကိုစူးစမ်းသင်အဲ့ဒါမှကုမ္ပဏီကောင်းကောင်းတစ်ခုကိုဝယ်ယူနိုင်လာလိမ့်မယ်ဟူ၍ဖြစ်သည်ဖေဖေတယောက်ကငါမချမ်းသာရတဲ့အကြောင်းကမင်းတို့လိုသားသမီးတွေရှိနေတဲ့အတွက်ကြောင့်ဟုပြောရင်းနောက်တစ်ယောက်ကတော့မူငါချမ်းသာလာရတဲ့အကြောင်းကတော့မင်းတို့လိုသားသမီးတွေရှိနေလို့ပဲပေါ့ဟုပြောတတ်သည်ဖေဖေတဦးကထမင်းဝိုင်းတွင်ငွေကြေးအကြောင်းဆွေးနွေးပြောဆိုတာကိုတားမြစ်တတ်သည်နောက်တစ်ယောက်ကတော့ညစာထမင်းဝိုင်းထဲမှာငွေအကြောင်းစီးပွားရေးရာအကြောင်းပြောဆိုသည်ကိုအားပေးအားမြှင့်ပင်ရှိတတ်သည်တယောက်ကငွေနှစ်ပတ်သက်လာတိုင်းမှာထိမ့်ထိမ့်တိမ့်တိမ့်ရှိပြီးသိအရေးမစွန်မိစေနဲ့ဟုပြောရင်းနောက်တစ်ယောက်ကတော့ဆွန်းဆွန်းစားစားနဲ့လောက်ကင်နာကိုလည်းတင်ယူထားရတယ်ဟုပြောတတ်သည်တယောက်ကငါတို့ရဲ့အိမ်ဆိုတာငါတို့ရဲ့ကြီးမားတဲ့ရင်းနှီးမြှုပ်နှံမှုနဲ့ငါတို့ရဲ့ကြီးမြင့်တဲ့အကျိုးမြတ်ရှိရာနေရာပဲဟုယုံကြည်ရင်းနောက်တဦးကငါအိမ်ဟာကျွေးမိခံထားရတဲ့အိမ်မင်းအိမ်ကသာရင်းနှီးမြှုပ်နှံမှုအတွက်အများကြီးဖြုံးလိုက်ရင်တော့မင်းဒုက္ခတွေ့ရမှာအမှန်ပဲဟုယုံကြည်တတ်သည်ဖီဖီတယောက်ဒီကုမ္ပဏီတစ်ခုခုသို့မဟုတ်အစိုးရဌာနတစ်ခုခုကသာမိမိဤလိုလားချက်နှင့်မိမိလိုအပ်နေသောကူဆိုင်မှုတို့ကိုပေးနိုင်လိမ့်မည်ဟုယုံကြည်သည်ထို့အဖြစ်သည့်အမြဲတမ်းလိုပင်လက္ခဏာဘဝတွင်လက္ခဏာတိုးမြင့်လာ၏အလုံးမှအနာယူချိန်တွင်အစီအစဉ်တစ်ခုခုရှိနေ၏စိတ်စိတ်ရရှိ၏စိတ်ခွင့်ရ၏ခီးထွက်ခွင့်ရ၏နှင့်အခြားစိတ်ပျော်ရွှင်နိုင်စရာအကြောင်းများရှိနေ၏တို့ပေါ်တွင်သာတွင်းနေလေးရှိသည်သူသည်ကြောင်းပြီးသည့်နေ့တစ်ပိုင်း၌ရှောင်လဲမရနိုင်သည့်ပိုင်ဆိုင်မှုတစ်ခုကိုသာမျှော်မှန်းလေးရှိ၏သူ၏စိတ်ကူးထဲတွင်ဘဝလုံးကြုံမှုပေးနိုင်သောအလုပ်တီသာအရေးကြီး၍အချိန်များစွာကြာမှဖြစ်လာမည့်အကျိုးကိုသာအလုပ်တစ်ခုလုပ်ရမည်ထက်ပိုမျှော်မှန်းနေသည်။သူမကြာခဏဤသို့ပင်ပြောသည်။ငါဟာအစိုးရအတွက်အလုပ်ပင်ပန်းခံလုပ်ပြီးအဲဒီကရလာတဲ့ထိုက်တန်တဲ့အကျိုးကျေးဇူးတွေကိုပဲရယူမယ်။မ
Not to Ugamu, song tang we ye gaysanya, mimiku go akojin borin da yongi di. Tu ga tight damet, sagaso digo, sanjin mi pity. Gozan goza yongi mune, weary drap lo achini do, anesego, mi geto pupi yamigo da, drilling mi pity. Pipita udi, we nenge suzang mi wood drap, yonga nia jindri. Not to Uga, yeni nyonaya mi gaysa rigo da, di twin jansani di. Pepe dia ga, tano lo gang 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 taku yabo dra, sao do do ni shin shin yibo yini a, din ja piata bidi, now pepe da ugamu, lo gang mea pandi na yan dra, kaima do siwa yinne, wiji saya, siman game ya, yi sway bong yi sway ni mea, din ja bidi. Tano di, aji la do pake ni yao yi tokon bama pini do jang, lu de yao yi boa rin shi da di, but do ni do dream ya yi tia hu mea go, sing kan da lage di. Nyaswa do lu ru di, ตรุ่ยดรีมยามาตะเซนตรุ่ยปัวเมียกูอมันตะเกปองต้วงแกดีสุราโกจนอตะติถามิลาติอุปมาอณีเพียปะยามิโซลินจนออิซินเยตอเปเปอเมียเปียวเนตะตอสกะลงมยามางารอเปรอมาชันตาเมกอมพอกูโซดีสกาผิดติโทกะตุนะเมยผัดไลตอสกาตะคนดีอมันตะเกเป็นโทจ้ายผิดลายาบาติตะผักกะเปเปกูจี้ไลมิโซลินตุกูตุตะเทพยามิหุเปญูเนตะติตุกะออปาสกาเมกูตาเปียวเนเลมิผิดติ ငါကတတိယတယောက်ပဲကွာတတိယဆိုတာမျိုးတွေမပြောဘူးသူပြပေးကတော့ငွေကြီးအချိန်နေပြတ်တုံးသွားတဲ့အချိန်ခါမျိုးများနိုင်ပင်သူ့ကိုယ်သူတတိယတယောက်ဟုသာဆက်လက်ရင်ညွှန်ပြောဆိုနေစေပင်ထို့ပြင်သူကစီးရဲတာနဲ့စီးပွားပြတ်တာနဲ့ကမတူဘူးကွာစီးပွားပြတ်တယ်ဆိုတာခဏတာပဲစီးရဲတယ်ဆိုတာကတတလုံးဟုပင်စင်ကြေးပေးတတ်သေးသည်ကျွန်တော်စီးရဲတော့ပြပေးကလည်းငါကငွေကိုစိတ်ဝင်စားမှာမဟုတ်ဘူးကွာငွေကတိတ
ခဲ့တော့လဲကျွန်တော်တို့ကလေးငယ်တယောက်အနေနဲ့မိမိရဲ့အတွေ့ကိုသတိပြုမိပြီးမိတို့ဖော်ဆောင်ရမည်ဆိုတာကိုလည်းချိန်မီသိရှိလာခဲ့သည်ကျွန်တော်ဤဆင်းရဲသောဖေဖေဆင်းရဲနေရသည့်အကြောင်းရင်းမှာလဲသူဝင်ဝင်ပမာဏကြောင့်မဟုတ်ဘဲသူ၏အတွေ့များနဲ့လှုပ်ဆောင်မှုများကြောင့်သာဖြစ်သည်ဆိုတာကိုကျွန်တော်သတိပြုမိခဲ့သည်ကျွန်တော်သည်ကလေးငယ်ဘဝကလေးကမိတို့သောတွေးခေါ်မှုမျိုးကိုဂရုတစိုက်နဲ့တူပါလှုပ်ဆောင်ရမလဲဆိုသည်ကိုသိရှိခဲ့ပါသည်ကျွန်တော်အနေနဲ့ဆင်းရဲသောဖေဖေဤစကားကိုနားထောင်ရမလားချမ်းသာသောဖေဖေဤစကားကိုနားထောင်ရမလားဆိုတာမသိသေးပါသူတို့နှစ်ယောက်စလုံးသည်ပညာရေးနှင့်တင်ယူခြင်းကိုအလွန်ပင်လေးစားသူများဖြစ်ကြတော့လဲတင်ယူခြင်း၏အရေးပါခြင်းအပေါ်တွင်သူတို့နှစ်ယောက်၏အတွေ့များကတုန်ညီမှုမရှိကြပေတယောက်ကကျွန်တော်ကိုပညာရေးတွင်ကြိုးစားပြီးဘွဲတွေရအောင်ယူစေခြင်းသည်ဘွဲရပြီးလျှင်ဝင်ငွေကောင်းသောအလုပ်တစ်ခုကိုရစေခြင်းသည်ရှိနေစည်းရင်ကိုင်းတို့မဟုတ်စီးပွားရေးကြောင်းတကြောင်းတက်ပြီး MBA ဘွဲစသည့်ပညာရေးတစ်ခုခုကိုပေါပေါမြောင်မြောင်ဖြစ်အောင်သင်ယူစေခြင်းသည်ကြံတယောက်ကတော့ချမ်းသာအောင်မိတို့လှုပ်ဆောင်တယ်လဲဆိုတာသင်ယူစေခြင်းသည်ငွေကြေးလှုပ်ဆောင်မှုများကိုနားလည်စေခြင်းသည်ငွေရအောင်မိတို့လုပ်မလဲငွေကိုမိတို့အသုံးချမလဲဆိုတာလေ့လာသင်ယူစေခြင်းသည်ကျွန်တော်အသက်9နှစ်အရွယ်တွင်ငွေကြေးနှင့်ပတ်သက်ပြီးချမ်းသာသောဖေဖေ၏အကြံပေးချက်ကိုနားထောင်ပြီးသင်ယူရန်ကျွန်တော်ဆုံးဖြတ်ချက်ချခဲ့ပါသည်ထို့သို့ဆုံးဖြတ်ချက်ချလိုက်သည်နှင့်အတူကောလိပ်မှဘွဲတွင်များကြီးရယူထားခဲ့သည့်စင်းရဲသောဖေဖေ၏စကားကိုနားမထောင်ရန်လဲဆုံးဖြတ်ချက်ချခဲ့ရသည်ထို့ဆုံးဖြတ်ချက်ကြောင့်များစွာထူးခြားသွားခဲ့ရပါသည်ကျွန်တော်သည်ပညာရည်များကြီးတက်ထားပြီးဘွဲတွင်များကြီးရထားသည့်စင်းရဲသောဖေဖေထံမှငွေကြေးနှင့်ပတ်သက်သောအကြံပြုချက်များကိုလက်မခံရန်ဆုံးဖြတ်ခဲ့၍စိတ်မကောင်းဖြစ်ခဲ့မိတော့လဲထို့ဆုံးဖြတ်ချက်သည်ကျွန်တော်ဘဝ၏နောက်ပိုင်းတစ်လျှောက်လုံးကိုပုံသွင်းပေးနိုင်သည့်ဆုံးဖြတ်ချက်ဖြစ်ခဲ့ရသည်ကျွန်တော်ဒီမိတုစကားကိုနားထောင်ရမလဲဆိုတာဆုံးဖြတ်ချက်ချပြီးနောက်တွင်ကျွန်တော်၏ငွေကြေးနှင့်ပတ်သက်သည့်သင်ခန်းစာများစတင်နေတော့သည်ကျွန်တော်၏ချမ်းသာသောဖေဖေကငွေကြေးနှင့်ပတ်သက်သည့်သင်ခန်းစာများကိုကျွန်တော်အသက်39နှစ်ရောက်သည့်အထိအနှစ်30လုံးလုံးသင်ကြားပေးခဲ့သည်ကျွန်တော်၏ထုံထိုင်းထားသောအုံနောက်ထဲသို့ငွေကြေးနှင့်ပတ်သက်သည့်သင်ခန်းစာများရောက်သွားပြီးကျွန်တော်လုံလုံလလနားလည်လောက်သွားပြီးဟုသဘောပေါက်ချိန်ကြမှသာသင်ကြားခြင်းကိုရပ်တန့်လိုက်ပါသည်ငွေကြေးသည်စွမ်းအင်၏တွင်တစ်ခုပင်ဖြစ်သည်တို့ရရင်ငွေကြေးနှင့်ပတ်သက်သည့်ပညာရေးကပို၍စွန့်ရင်ကြီးမှသည်ငွေဆိုသည်မှာဝင်လာလိုက်ထွက်သွားလိုက်တဘာဝ၏ရှိသည်တို့ရရင်ငွေကြေးနှင့်ပတ်သက်သည့်လုံဆောင်မှုတွေကိုနားလည်ပြီးငွေကြေးပညာရေးကိုတက်ကြွမည်ဆိုပါကတင့်အနေနဲ့ငွေကြေးကိုအနိုင်ရရှိပြီးစီးစိမ်ချမ်းသာကိုတည်ဆောက်နိုင်မည်ဖြစ်သည်အရာရာအကောင်းမြင်တက်ရုံတစ်ခုတည်းနှင့်အလုပ်ဖြစ်နိုင်မည်မဟုတ်ပါအကြောင်းမှာအများစုသည်ចောင်းတွေတက်ចောင်းတွေပြီးသွားကြပြီးနောက်ငွေကြေး၏လုံဆောင်မှုများကိုမတင်ယူခဲ့ကြတော့ကြောင့်သူတို့ဤဘဝသည်ငွေကြေးအတွက်သာအလုံးလုံးရင်ကုံဆုံးသွားကြတော့ကြောင့်ဖြစ်သည်ကျွန်တော်ထိုသင်ခန်းစာစယူခဲ့စဉ်က6နှစ်သားအရွယ်ပင်ရှိသေးသောကြောင့်ကျွန်တော်ဤချမ်းသာသောဖေဖေကသင်ကြားပေးသည့်သင်ခန်းစာများမှာမိတ်ဆက်အဆင့်သာရှိခဲ့ပြီးရိုးရိုးရှင်းရှင်းရှိခဲ့သည်
ထိုသင်ခန်းစာများသည်အပြည့်ထုတ်ရန်မလိုသောလမ်းညွှန်ချက်သင်ခန်းစာများဖြစ်ခဲ့သည်ထိုလမ်းညွှန်ချက်များကပင်အပြောင်းအလဲများပြီးမတိကျလွန်းသောလောကကြီးပင်မြည်တို့ပင်ဖြစ်နေစေကမူသင်နှင့်သင်၏ရင်သွေးများကိုချမ်းသာကြွယ်ဝသည့်ဘဝသို့ရောက်ရှိအောင်ထောက်ကူပေးနိုင်ပါသည်အခန်းနှင့်ချမ်းသာသောဖေဖေသည်ငွေအတွက်လုံမလုံပါဖေဖေချမ်းသာဘယ်လိုလုပ်အောင်လဲဆိုတာကျွန်တော်ပြောပြမလားကျွန်တော်ဤဖေဖေကညနေခင်းသတင်းစာကိုပြန်ချထားလိုက်ပြီးမင်းကဘာဖြစ်လို့ချမ်းသာခြင်းရတာလဲတာရဲဟုကျွန်တော်ကိုမေးပါသည်ဘာဖြစ်လို့လဲဆိုတော့ဒီနေ့ပဲချင်းမီတို့မမေကကာဒလစ်ကာတကြီးစီလာလို့ပါဒီတစ်ပတ်ကြောင်းပဲရဆိုသူတို့ကကန်းချီကအိမ်ကိုတွားကြမှာတဲ့ချင်းမီကသူတို့နဲ့အတူသူ့တငယ်ချင်းသုံးယောက်ကိုပါခေါ်သွားတယ်ဒါပေမဲ့ကျွန်တော်နဲ့မိုက်ကိုတော့မခေါ်ဘူးကျွန်တော်တို့ကစင်းရဲလို့သူတို့နဲ့အတူခေါ်မသွားချင်တာလို့သူကပြောသွားသေးတယ်သူကအဲ့လိုပဲပြောသလားကွာဟုဖေဖေကမယုံနိုင်သည့်လေတန်းဖြင့်မေးပါသည်ဟုတ်တယ်ဖေဖေအဲ့ဒီတိုင်းပြောသွားတာဟုကျွန်တော်ကစိတ်မကောင်းစွာဖြေလိုက်သည်ကျွန်တော်ဖေဖေကခေါင်းကိုတာရန်ခါရင်မျက်မှန်ကိုနှာခေါင်းပေါ်သို့ပြည့်တင်လိုက်ကသတင်းစာကိုဆက်ဖတ်နေသည်ကျွန်တော်ကတော့ဖေဖေပြန်ဖြစ်မြေတင်နှင့်စောင့်နေမိသည်ထိုချိန်က1956ခုနှစ်ကျွန်တော်အသက်ကလည်း9နှစ်သာရှိသေးသည်တို့ရတွင်လည်းကံကြမ္မာ၏အလှည့်ပြောင်းကြောင့်ကျွန်တော်သည်တတိသားတွင်နေသောကြောင့်တွင်ကြောက်တက်ခဲ့ရသည်ကျွန်တော်တို့မျိုး၏အခြေခံထွက်ကုန်မှာကြံဖြစ်သည်ကြံဆိုင်ခင်းမန်နေဂျာများဆရာဝန်များစီးပွားရေးလုပ်ငန်းရှင်များနှင့်ဗန်လုပ်ငန်းပိုင်ရှင်တို့ကသူတို့၏သားသမီးများကိုထိုကျောင်းမှာထားကြသည်ကျောင်းကစတမာတန်းအထိသာရှိသည်၆တန်းအောင်ပြီးလျှင်တော့ထိုပတ်စံချမ်းသာသူများကသူတို့၏သားသမီးများကိုပုဂ္ဂလိကကျောင်းများသို့ပို့ကြသည်ကျွန်တော်ထိုကျောင်းကိုတက်ဖြစ်ရခြင်းမှာလဲကျွန်တော်တို့အိမ်ဒီကျောင်းနှစ်တလန်းတည်းရှိနေသောကြောင့်ဖြစ်သည်ကျွန်တော်တို့အိမ်ဒီလမ်းရင်အခြားတစ်ဖက်မှာသာရှိမည်ဆိုပါကကျွန်တော်တို့နှင့်လူနေမှုစရိုက်ချင်းတူညီကြသည့်ဘဝတူကျောင်းသားများတက်နေသည့်ကျောင်းတစ်ကျောင်းသို့တွားတက်မိမှသိကြသည်နောက်ဆုံးမှကျွန်တော်ဖေဖေသည်တည်င်းစာကိုလက်မချလိုက်သည်ဖေဖေစဉ်းစားကန်းဝင်နေခြင်းဖြစ်သည်ဆိုတာကိုကျွန်တော်အတက်သိလိုက်ပါသည်ဒီလိုရှိတယ်ငါသားမင်းချမ်းသာခြင်းလေဆိုရင်တော့ငွေရအောင်ဘယ်လိုရှာရမလဲဆိုတာသိယူဖို့လိုတယ်ဟုဖေဖေကပြောပါသည်ကျွန်တော်ကငွေကိုဘယ်လိုရှာရမှာလဲမင်းရဲ့ကောင်းအောင်သုံးဖို့တားရဲ့ဖေဖေကတော့ဒီလောက်ပဲပြောနိုင်တယ်အဖြေကိုတော့ဖေဖေလည်းမသိဘူးကွာဒီတော့ဖေဖေကိုအရှံမခွဲနဲ့ပေါ့ကွာဟုဖေဖေကပြောရင်းပြောပြသည်ဖေဖေဒီပြောနေသည်ဆိုတော့ကိုကျွန်တော်ရေးစားမိပါသည်အဖို့တွေ့ပြီနောက်တနေ့မနက်ခင်းတွင်ကျွန်တော်ခင်မင်းဆုံးတငယ်ချင်းဖြစ်သည့် Mike အားကျွန်တော်ဖေဖေပြောပြသည့်စကားတွေကိုပေါက်တဲချမိသည်ကျွန်တော်နစ်မိုက်သည်ចောင်းသားរីတဲ့တွင်အစင်းရဲဆုံးចောင်းသားများဖြစ်ကြသည်မိုက်သည်လည်းပဲကျွန်တော်လိုပင်ကံကြမ္မာ၏အလဲပြောင်းကြောင့်ရောက်ရှိလာရသူဖြစ်သည်ကျွန်တော်တို့နှစ်ယောက်သည်ချမ်းသာသည့်ចောင်းသားများစွာရှိနေသည့်ចောင်းတွင်ခံစက်စရာ၏ဖန်တီးမှုကြောင့်ရောက်ရှိလာကြသူများပမာဖြစ်နေကြသည်အမှန်မှာတော့ကျွန်တော်တို့နှစ်ယောက်သည်အမှန်တကယ်စင်းရဲသူများမဟုတ်ကြပါတို့ရရင်အခြားចောင်းသားများသည်ဘေ့စ်ဘောလက်အိတ်အသစ်များစပိန်သည်များနှင့်အသင်ဆန်းမှန်သည်များကိုကင်တွယ်သုံးဆွဲနေသောကြောင့်ကျွန်တော်တို့သည်မိမိကိုမိမိစင်းရဲသည်ဟုယူဆနေမိခြင်းဖြစ်ပါသည်ကျွန်တော်မိဘများကကျွန်တော်တို့အတွက်စားစရာနေစရာအဝတ်အစားတို့ကိုစီရင်ပေးပါသည်တို့ရရင်ထိုအခြေခံလိုအပ်ချက်များကိုတာမန်မျှသာစီရင်ပေးထားခြင်းဖြစ်သည်ကျွန်တော်တို့ခုခုလိုချင်လျှင်အလုပ်လုပ်မှရမည်ဟုကျွန်တော်ဖေဖေကအမြဲပြောလေးရှိသည်ကျွန်တော်တို့လိုချင်သည့်ပစ္စည်းတွေကအလွန်ပင်များပြားသည်မှာမှန်တော်လဲကျွန်တော်တို့လို၉နှစ်အရွယ်ကလေးများအတွက်လှုပ်ရှားလှုပ်ဟူ၍မရှိသလောက်ပင်ဒီတော့ငါတို့ပတ်စံရဖို့ဘာလို့ကြမလဲဟုမိုက်ကကျွန်တော်ကိုမေးပါသည်ငါလည်းပဲသိမလဲကွာဒါနဲ့မင်းကငါနဲ့တွဲပြီးလှုပ်ချင်သလားဟုကျွန်တော်ကမိုက်ကိုမေးလိုက်သည်ဤသို့နှင့်ထိုစနေနေ့တွင်မိုက်သည်ကျွန်တော်၏စီးပွားရေးအဖော်တယောက်ဖြစ်လာခဲ့သည်ကျွန်တော်တို့သည်ပတ်စံရအောင်ရှာဖို့အတွက်နီးပေါင်းစုံစဉ်စားကာအကြံထုတ်ရင်းတမနယ်လုံးအချိန်ကုန်ခဲ့သည်ဂျင်မီကန်းချီအိမ်တွင်အပျော်ခီးထွက်နေကြသည့်ចောင်းသားများအကြောင်းကိုကျွန်တော်တို့ရံဖန်ရံခါပြောပြကြသည်ထိုအကြောင်းပြောမိသည့်အခါတိုင်းရင်နာရသည်တို့ရရင်ထိုနာကျင်မှုသည်ကျွန်တော်တို့အတွက်ကောင်းသောနာကျင်မှုတစ်ခုဖြစ်လာခဲ့သည်အကြောင်းမှာထိုနာကျင်မှုကြောင့်ပင်ပတ်စံရှာဖွေရမည့်နည်းလမ်းကိုတွေးမိစေသောကြောင့်ဖြစ်သည်နောက်ဆုံးတော့ထိုနေ့ညနေခင်းတွင်ကျွန်တော်တို့ခေါင်းထဲ၌အကြံတစ်ခုဝင်းကနေလက်ကနေဖြစ်သွားသည်ထိုအကြံမှာမိုက်သိပ္ပံစာအုပ်တအုပ်ဖတ်ထားရမှရရှိလာသောအကြံဖြစ်သည်ကျွန်တော်တို့နှစ်ယောက်သည်စိတ်လှုပ်ရှားစွာဖြင့်လက်ချင်းချိတ်လိုက်မိသည်မိုက်နှင့်ကျွန်တော်အဖော်ကောင်းတွင်ဖြစ်လာသလိုယခုဆိုရင်လုပ်ငန်းတစ်ခုကိုပင်စတင်ကြရတော့မည်မဟုတ်လားကျွန်တော်တို့သည်ထိုနေ့မှစ၍နောက်သတင်းပတ်ပေါင်းများစွာကြသည့်အထိတွားတိုက်စီဘူးကွန်များကိုရနိုင်သမျှလိုက်လံစုဆောင်ခဲ့ကြသည်
ဘူးကွန်များအလုံလောက်ရရှိလာတော့ကကျွန်တော်တို့သည်ထိုဘူးကွန်များကိုအရေးကြိုပြီးခဲရည်များကိုပလတ်စတာပုံစံကွက်များတဲ့သို့လောင်းထည့်ကြသည်ကျွန်တော်တို့ပုံသွင်းပြီးသွားတော့ကဖေဖေကကျွန်တော်တို့ထံသို့လျှောက်လာပြီးကျွန်တော်တို့ဤလုပ်ရက်ကိုစောင့်ကြည့်သည်သားတို့ဘာတွေလုပ်နေကြတာလဲကွယ်ဟုဖေဖေကအမှတ်ထင်ထင်ပြောရင်းမိသည်ဖေဖေလောက်ခိုင်းတဲ့အတိုင်းလုပ်နေရလေသားတို့ပတ်စံရှာနေတာပေါ့ပတ်စံတွေရရင်သားတို့ချမ်းသာလာမှာဟုကျွန်တော်ကပြန်ဖြေလိုက်ပါသည်ထို့နောက်ကျွန်တော်ကပုံစံကွက်တစ်ခုကိုခောက်လိုက်ပြီးတချမ်းကိုခွာလိုက်ရာအကျွေစိတ်တံခဲပြားလေးထွက်ကြလာပါသည်အိုးဖေသခင်မင်းတို့ကခဲရီရနဲ့အကျွေးစီးဖြစ်အောင်လုပ်နေကြတာကိုကြောက်ဟုဖေဖေကဆိုကပြောနေပါသည်ထို့နောက်ဖေဖေကပတ်စံတူးလုပ်ခြင်းအပြစ်များကိုကျွန်တော်တို့အားရှင်းပြပါသည်ထို့အခါကျွန်တော်တို့၏အိမ်မက်များသည်လည်းတစားစီလွင့်ပြဲသွားရတော့သည်ကျွန်တော်တို့ဒီလိုလုပ်တာတရားမဝင်ဘူးလို့ဖေဖေကဆိုချင်တာလားဟုမိုက်ကမေးပါသည်ဟုတ်တယ်မင်းတို့ဒီလိုလုပ်နေတာတွေကတရားဥပဒေနဲ့ဆန့်ကျင်နေတယ်ဒါပေမဲ့မင်းတို့မှာတီထွင်နိုင်တဲ့ကိုယ်ပိုင်အတွေ့အကြုံရှိနေတယ်ဆိုတာတော့ပေါ်လွင်သွားတယ်ဆက်တာကြိုးစားကြကွာတားတို့အတွက်ဖေဖေကုံယူပါတယ်ဟုဖေဖေကတိမ်မွေးစွာပြောပါသည်ကျွန်တော်နှစ်မိုက်ကတော့အတော်ကိုစိတ်ပြတ်သွားသည်ဖေဖေကဘာဖြစ်လို့မချမ်းသာတာလဲဟုကျွန်တော်ကမေးလိုက်သည်ဘာဖြစ်လို့လဲဆိုတော့ဖေဖေကကျောင်းဆရာဘွားကိုရွေးချယ်လိုက်လို့ပေါ့ကွာကျောင်းဆရာဆိုတာမျိုးကချမ်းသာကြွယ်ဝဖို့တိတ်ပြီးတွေးတော့တတ်တာမဟုတ်ဘူးကွစာတင်ရတာကိုပဲကျင့်တတ်နေကြတာဖေဖေလည်းတက်နိုင်ရင်တော့တားတို့ကူညီချင်တာပေါ့ကွဒါပေမဲ့ပတ်စံကိုဘယ်လိုရှာရမလဲဆိုတာဖေဖေကိုယ်တိုင်ကမသိတော့ခက်သားမိုက်နဲ့ကျွန်တော်ဒီခဲရီလောင်းဒီအမိုက်များကိုရှင်းလင်းကြသည်ဖေဖေသိပြီတားတို့ချမ်းသာခြင်းလဲဆိုရင်ချမ်းသာတဲ့နီလောင်းကိုတည်ယူခြင်းလဲဆိုရင်ဖေဖေကိုမမေးနဲ့မိုက်တားရဲ့ဖေဖေကိုပြောကြည့်ဟုဖေဖေကဆိုပါသည်ကျွန်တော်ဖေဖေကိုမေးရမယ်ဟုတ်လားဟုမိုက်ကရှုံ့မဲ့နေသောမျက်နှာထားနဲ့ပြောသည်ဟုတ်တယ်မင်းဖေဖေကိုမေးကြည့်ဟုကျွန်တော်ဖေဖေကပြောရင်းထပ်ပြောသည်မင်းဖေဖေနဲ့ဦးကဘန်လုပ်ငန်းပိုင်ရှင်တယောက်နဲ့အတူတူဆက်ဆံကြတာအဲ့ဒီဘန်လုပ်ငန်းပိုင်ရှင်ကမင်းဖေဖေကြောင့်ဆိုတိတ်ပြီးချီးမွမ်းတာငွေကြေးနဲ့ပတ်သက်ရင်မင်းဖေဖေလောက်ထူးချွန်တဲ့သူမရှိဘူးဆိုတဲ့စကားကို "तू ကမကြမကြပြောပြတယ်"ဟုဖေဖေကဆိုပါသည်ကျွန်တော်ဖေဖေဟုတ်လားဟုမိုက်ကမယုံကြည်နိုင်စွာပင်နောက်တစ်ခါပြန်မိသည်ကျွန်တော်တို့မှာကျောင်းကတတိသားတွေလိုကားကောင်းကောင်းအိမ်ကောင်းကောင်းရှိမှမရှိတာဟုမိုက်ကဆိုပါသည်ကားကောင်းကောင်းအိမ်ကောင်းကောင်းရှိမှချမ်းသာတယ်လို့ပြောလို့မရဘူးကွငွေရအောင်ဘလို့ရှာရတယ်လဲဆိုတဲ့အချက်ကိုပဲနားလည်ဖို့လိုတယ်ဟုဖေဖေကရှင်းပြပါသည်။ဂျင်မီဖေဖေကစံဆိုင်ခင်းအတွက်အလုပ်လုပ်နေတာကွ။သူ့ဖေဖေနဲ့ဦးကတိတ်ပြီးခွာလှတာမဟုတ်ဘူး။သူကကုမ္ပဏီအတွက်လုပ်လုပ်တယ်။ဦးကအစိုးရအတွက်လုပ်လုပ်တယ်။သူတို့စီးတဲ့ကားကကုမ္ပဏီကဝယ်ပေးထားတာ။တကယ်လို့စံဆိုင်ခင်းကုမ္ပဏီငွေကြေးအကျပ်တဲနဲ့ရင်ဆိုင်နေရတယ်။တိတ်မကြခင်မှာဂျင်မီတို့လည်းအချိန်မဲ့တဲ့ဘဝရောက်သွားနိုင်တယ်။မင်းရဲ့ဖေဖေကတော့ဂျင်မီဖေဖေနဲ့လုံးဝမတူဘူး။မင်းဖေဖေကစီးပွားရေးနယ်ပယ်ကြီးတစ်ခုတည်ဆောက်နေပုံရတယ်။ဥထင်ပြောရရင်နေ့နေငယ်တွင်မှာသူကအလွန်ချမ်းသာတဲ့လူကြဖြစ်လာလိမ့်မယ်ဟုဖေဖေကမိုက်ကိုရှင်းပြသည်။ထို့စကားကြောင့်ကျွန်တော်တို့နှစ်ယောက်စလုံးစိတ်တွေလှုပ်ရှားသွားကြပြန်သည်။ကျွန်တော်တို့နှစ်ယောက်သည်စိတ်တက်တက်ကြွမှုအသည့်များဖြင့်ပထမဦးဆုံးလုပ်ငန်းစဉ်ဖြစ်သည့်ခဲမိုက်များကိုရှင်းလင်းပြလိုက်ကြသည်။ကျွန်တော်တို့သည်တန်ရှင်းရေးလုပ်နေရင်းနှင့်မိုက်၏ဖေဖေကိုဘယ်ချိန်တွင်ပြောရမလဲဆိုတာကိုစီမံကိန်းတွင်ရေးဆွဲနေမိသည်။ပြဿနာရှိသည်ကမိုက်အီဖေဖေသည်တနေ့တွင်နိုင်ရီပေါင်းများစွာလှုပ်လှုပ်နေသောကြောင့်အိမ်ကိုဆော့ဆော့ပြန်ရောက်ခဲ့သည်မိုက်အီဖေဖေသည်ကုန်းလောင်ရုံများဆောက်လုပ်ရေးကုမ္ပဏီတစ်ခုစတိုးဆိုင်ခွဲများနှင့်စားတောက်ဆိုင်သုံးဆိုင်ပိုင်ဆိုင်သူဖြစ်သည်သူအိမ်ပြန်တော့ကြရသည့်အကြောင်းရင်းမှာလဲစားတောက်ဆိုင်များကြောင့်ပင်ဖြစ်သည်ဤသို့နှင့်ကျွန်တော်တို့ကိစ္စကိုမိုက်ကသူ့ဖေဖေအားပြောပြလိုက်သည်သူ့ဖေဖေကလာမည့်စနေနေ့တွင်သူ့ကိုလာတွေ့ဖို့ကျွန်တော်ကိုမှားလိုက်သည်စနေနေ့မနက်9နာရီခွဲတွင်ကျွန်တော်သည်မြို့ဤစည်ရဲသားအများစုနေထိုင်သည့်ဘက်သို့သွားသည့်ဘတ်စကားကိုစီးနင်းလိုက်ပါသွားခဲ့သည်။သင်ခန်းစာစပြီးမင်းတို့ကိုတနားရီဆယ်ဆင့်ပေးမယ်1956ခုနှစ်အနေထားရဆိုရင်ပင်တနားရီဆယ်ဆင့်ဆိုသောလောကမှာအလွန်ပင်နှဲပါလာပါသည်မိုက်နှင့်ကျွန်တော်သည်သူ့ဖေဖေနှင့်ထိုနေ့မနက်9နာရီတွင်တွေ့ကြသည်ထိုချိန်၌သူသည်တနားရီလောက်အလုပ်တွေလုပ်ကင်ပြီးစီးနေပြီဖြစ်သည်ရိုရိုရှင်းရှင်းနဲ့တက်ရက်သည့်သူတို့အိမ်ငယ်လေးတဲကိုကျွန်တော်ရောက်သွားချိန်၌သူဤဆောက်လို့ရေးကြီးချက်သူတယောက်မှာထရက်ကားတစ်စီးဖြင့်သူတို့အိမ်မှထွက်ခွာသွားပြီဖြစ်သည်မိုက်ကကျွန်တော်ကိုတကားဝမှလာကြသည်ဖေဖေဖုံးပြောနေတယ်ကွာနောက်ဖေးကစင်ဝင်မှစောင့်နေလို့ငါ့ကိုပြောထားတယ်ဟုတ်မိုက်ကတကားဖွင့်ရင်ကျွန်တော်ကိုစီးပြောသည်အိုမင်းနေပြီဖြစ်တော့သူတို့ဤအိမ်ဝင်ကြံခင်အတိုင်းကျွန်တော်ရှောက်ဝင်သွားသောအခါတစ်သားချမ်းမြင်ကတကြည်ကြည်မြည်သွားသည်တကားတွင်းပိုင်းမှာလဲဈေးပေါ်ပေါ်ဖြာတစ်ချက်ကိုခင်းထားသည်ပ
图片个嘞，张明那边拍照 ，A 一的站着小军，听见心里的气压上那面鼓，规划查证片打批发的，图片的等等星星拼的到嘞，阿得内部前站那边拍的，今秒到爱看转图，我要到多卡，眼里看转，身后必须树上图面再追两米，不然报告好面面拍着你的面观众，满着的路看啥样的。不想过不了老杨来，说了对面那边拉路，偏偏我们没他来挂号。麦克说白的，好了，除了独家八片表来挂号，就那个对前些片片上没来没的，表表就那偏偏面那个江叔叔片段来挂。比如嘛，都你那个路对面没路表嘞，和麦克说白的，好了，和就那个表个，可能在那车上那仓库阿表比那样个没来的，麦克来就那楼梯上来楼梯，独家八的楼梯没说了没的拉和就那个没来的。第五个，看到你这样爸爸过，有这样说的路边，麦克陪陪的，看到你看到那等着干的干嘛呢？在那路西亚新闻都要查喇叭的，在那你麦克他空来没的？路几个有对面站多张不好吧？人多多张他空没加钱批吧的？毛衣里头等批被拉好，麦克陪陪个都穿不过来穿过水游泳，在那路过没吧的？这种人要搞嘞，搞了太苗过，都你面那钱在你那人，太阳晒又来耶，啊等新的皮皮长，搞你表面家的 ，Mike 皮皮嘛，露出几皮的，也嘛超白看细皮，过里正帮你看细米天的，这种皮皮个 ，Mike 一皮皮的，也不是多嘞，过里正搞了，嘟嘟老板，这种皮皮个 ，Mike 一皮皮的，俺也不记得，嘟嘟你要嘛。路苗真不住多嘞，帮着人真个开心心住的，都容易耍一面的嘞，住住边疲劳的。麦克表嘞，明个不上不路样，啥也没来说，定情啰嗦。阿拉们为了罗伯，只能扛过面人来米的，都要人推着来的人来米真撇的，所以表面是个老努力那个人，耍一面别话心里话的。高明，明路定边没，他边没明路啥定个的嘛，定用的路苗定边蛮好个喏，明路俺这路路不一样没。我家明路个外国不老老少的来耍电瓶没？我这老老没被奶母收了，明路电没被奶母，明路老老没收，明明电瓶路也没。长沙路被太明南昌的没收了，我也情愿来哈得撇到里面，但我老被奶拿呗，老一老没老人来撇的。嗯，现在就那美工这块没被阿师傅就那个表来的，没有老人老没，没老人没老不，这块被老进来，我也情愿平地铺着，我嘛老家人面子是的，明年呢？过夜睡过，上片在差不多，我们算不睡。我又不如下夜没来耍，等有那幕不让我一抓完。困难耍没有啊，包拿来表打来白挂。提到白天嘛，明明山山上片在差没来耍，等你大家来。业绩也转进我这库呗。而库没当出来，困业这库没抓包拿回来。没也等呢，啥嘛啦，没啥物啦。下面的白天是呢，和麦克皮皮个记者表表演，正那个表的，啥没和正那个表来的，啥没和麦克来表的。高明，三米的砖嘛 ，Miss Martin 要拿来没？我都那是卡表比人，明路都那都我也路过来看，比人明路路啥路也没，明路过正那一三层比没，十年里来都那一路路也没，正那个十年里算不拢干啥事的，正那个表来的，托个 Mike 皮皮个，对里等过第一看碰上表来比呢，路不拉路不拉好，正那个没白的，正那路没好偏僻来比，十年里人不拢干啥米啥，路路人过大约在个的。老板转新东西撇大笔，老板多少年你们来看过那一转 ？Mike 呢在那的 ，Miss Martin 在阿拉楼下吧的 ，Miss Martin 的阿拉在那边地看着到苗子米子掉撇的，在那里 Mike 过面转你也多看，对月要被怪论多少笔撇的，但你要过，路边的这样米地户在那如果没在看那表吧的，对的，在那这都撇到了，阿拉朱砂经过用几度掉撇的。这种如果嘞，老年人没别安心看着办的，都得老子妈直接一目撇的。这种你买的，是做差到当铺面过，先帮忙查呗。碰到咱这块的碰到个，先瑞宝都得得爷爷变定下的。这种如的，除老古东来龙龙老家也多张，俺老辈人会没的。这种一抢到到陪陪户看到，买一陪陪个，家也定的阿瑞，阶级是的，土改都到公众上庙里个，三块过户看办上的。做公众生意嘛 ，seven eleven 公众生意，起码三米个，中间几多公众生意变撇的，你把人心里头十多生意都，路里个暖炉、八木、托盘的、cigarette、沙地别生意个，来要维护家的，别的那些的个，只能容易抵达嘛，好万一骗你的个的账，
ထိုကိထိုကကလေအေးစံများမပေါ်သေးတီကတကြောင်းမှုအဲ့ဒီဥတုကပူအိုက်လာတီဖြစ်ရာဆိုင်တကားတွေကိုအမြဲဖွင့်ထားရသည်ထို့ကြောင့်ဆိုင်ဘေးနှစ်ဖက်တွင်ပြတင်းပေါက်တွေကိုအမြဲဖွင့်ထားရသည်ဆိုင်ပြတင်းတကားတွေကိုကားရက်တိကွက်လက်တွေပဲလှည့်ထားရသောကြောင့်ကားတစ်စင်းထွက်သွားသည့်ခါတိုင်းဖုံတွေကဆိုင်ထဲကိုလုံးလိုက်လိမ့်ပြီးဝင်လာစမြဲပင်ထို့ကြောင့်ကျွန်တော်တို့သည်လေအေးစံများမရှိသမျှကာလပတ်လုံ
ဖြစ်သည်နေမွန်းတက်လင်းကျွန်တော်တို့၏အလုပ်ချိန်ပြီးသွားပြီဖြစ်သည်ကျွန်တော်တို့အလုပ်ပြီးရင်မစ်မာတင်ကဆယ်စင်းစစ်သုံးစစ်စီကျွန်တော်တို့နှစ်ယောက်ကိုပေးသည်ကျွန်တော်တို့၏အသက်များမှာ6နှစ်သားအရွယ်သားရှိပြီးချိန်ကာလမှာ1950ခုနှစ်ဖြစ်တော့လဲစင့်30ဆိုသောငွေမှာကျွန်တော်တို့အတွက်မက်လောက်ဆရာငွေကြီးတရမဖြစ်ခဲ့ပေထို့ကြောင့်ကျွန်တော်ဒီလောက်ခရရှိသည့်စင့်30ကိုကာတွန်းစာအုပ်ငါဖတ်ပြီးမှအိမ်ကိုပြန်လာခဲ့သည်အလုံးလုံးသည့်တည်င်းပတ်စတုထမြောက်နေတွင်ကျွန်တော်ဒီအလုံးမထွက်ရန်အသင့်ဖြစ်နေလိမ့်ပြီကျွန်တော်ဒီငွေကိုမြည်သူရှာဖွေရမလဲဆိုတာမိုက်ကီဖီဖီထံမှသင်ယူခြင်းသောကြောင့်ထိုလောက်ကိုလက်ခံရန်သဘောတူခဲ့ခြင်းဖြစ်သည်ယခုတော့ကျွန်တော်ဒီတနာရီလင်း30စင်စားနှုန်းဖြင့်ကျွန်ခံနေရသလိုဖြစ်နေသည်ထိုထက်ပိုပြီးဆိုသည့်ကကျွန်တော်ဒီမိုက်ကီဖီဖီကိုပထမဦးဆုံးအချိန်တွေ့ပြီးကြကလေးကခုချိန်ထိနောက်ထပ်တစ်ချိန်တကားမှမတွေ့ရသေးခြင်းပင်ဖြစ်သည်ငါအလုပ်ထပ်ပြီးကွာဟုနေ့လယ်စာထမင်းစားချိန်တွင်မိုက်ကိုကျွန်တော်ပြောပြလိုက်သည်ကျောင်းမှနေ့လယ်စာသည်မျိုးမကျနိုင်လောက်အောင်ပင်အချိန်နှင့်ဆိုးလာပါသည်ကျွန်တော်ကျောင်းတက်ရတာကိုလည်းပြင်းရည်နေသည်ယခင်ကစနေနေ့ရောက်ဖို့ရေကိုမျှော်တွေးနေမိတော့လဲယခုတော့စနေနေ့ကိုလည်းခေါင်းထဲပင်မထည့်မိတော့ပါကျွန်တော်စနေနေ့ကိုမျှော်ခဲ့ရသည့်အကြောင်းရင်းမှာလဲစင့်30ရသောကြောင့်သာဖြစ်ပါသည်။ယခုဒီချိန်မှာတော့ကျွန်တော်စကားကိုမိုက်ကပြောပါသည်။မင်းကဘာကြီးနေတာလဲဟုကျွန်တော်ကစိတ်ပြက်လက်ပြက်နဲ့ဒေါသထွက်ကမိုက်ကိုပြောလိုက်ပါသည်။ဒီလိုဖြစ်လာလိမ့်မယ်လို့ငါဖေဖေကကြူပြောထားတယ်ကွ။မင်းအလုထွက်ဖို့အသင့်ဖြစ်ရင်သူနဲ့လာတွေ့ပါလို့ငါကိုဖေဖေကမှားထားတယ်ဟုမိုက်ကကျွန်တော်ကိုပြောပြပါသည်။ဘာပြောတယ်ကွ။မင်းဖေဖေကငါစိတ်ဆိုးမဲ့ခြင်းကိုစောင့်နေတာပေါ့ဟုတ်လားဟုကျွန်တော်ကမကြည်မချမ်းနဲ့ပြောလိုက်မိသည်။ဟုတ်မှာပေါ့ကွ။ငါဖေဖေကသူများနဲ့မတူတာကတော့သိကြတယ်။သူတင်ကြားပုံကမင်းဖေဖေရဲ့တင်ကြားပုံနဲ့လုံးဝမတူဘူး။မင်းမိမိနဲ့မင်းဖေဖေကဆုံးမစကားတွေမပြီးနိုင်မစီးနိုင်ပြောတတ်တယ်။ငါဖေဖေကစကားသိပ်ပြောတာမဟုတ်ဘူး။လာမယ့်စနေနေ့ဒီမင်းစောင့်ကြည့်အောင်ပေါ့ကွာ။မင်းအဆင်သင့်ဖြစ်နေပြီလို့ဖေဖေကငါပြောပြလိုက်မယ်။ဟုတ်မိုက်ကဆိုပါသည်။ငါ့ကိုသူကထောင်ချောက်ဆင်ထားတယ်လို့မင်းကဆိုလိုချင်တာပေါ့ဟုတ်လား။အဲ့ဒါလိုလည်းမဟုတ်ရပါဘူးကွာ။ဟုတ်ရင်လည်းဟုတ်နေမှာပေါ့။စနေနေ့ကျမှဖေဖေကရှင်းပြပါလိမ့်မယ်။စနေနေ့တွင်တန်းစီစောင့်နေရခြင်းကျွန်တော်ဆင်သစ်ဖြစ်နေပါပြီအတင်လဲပြင်ဆင်ထားပြီဖြစ်သည်စီးရဲသောဖေဖေဟုကျွန်တော်တင်စားထားသည့်ကျွန်တော်ဖေဖေကဒီပင်နှင့်မိုက်ကီဖေဖေကိုစိတ်ဆိုးနေပြီဖြစ်သည်ကျွန်တော်၏ချမ်းသာသောဖေဖေကကျွန်တော်ကိုအရွယ်မရောက်သေးသောခလီတယောက်အားအလုပ်တွေလှောက်ခိုင်းသည်ဟုဆိုကတိုင်မီတော်မီပင်ဖြစ်နေသည်ကျွန်တော်၏ပညာတတ်သောဖေဖေကကျွန်တော်ရသင့်ရထိုက်သည်ကိုတောင်းဆိုရန်ကျွန်တော်အားမှာကြားထားသည်တနအိလင်းအနည်းဆုံး25ဆင့်တောင်းရမည်ဟုကျွန်တော်ကိုပြောပြသည်သူပြောသည့်စီအတိုင်းကျွန်တော်ကိုမပေးနှင့်အလုံးမချက်ချင်းထွက်ရန်ဖေဖေကမှားလိုက်ပါသည်။ဘာပဲဖြစ်ဖြစ်အဲ့ဒီအသုံးမကျတဲ့အလုပ်ကိုငါသားလုပ်စရာအကြောင်းမရှိဘူးကွာဟုစင်ရဲသောဖေဖေကကျွန်တော်ကိုဒေါသဖြစ်ပြောပါသည်။စနေနေ့မနက်၈နာရီတွင်ကျွန်တော်သည်မိုက်တို့အိမ်တကားအိုထဲသို့ဝင်ရောက်ခဲ့ပါသည်။ကျွန်တော်ထဲဝင်သွားသောအခါမိုက်၏ဖေဖေကမင်းထိုင်ပြီးတန်းစီစောင့်နေဟုကျွန်တော်ကိုပြောပါသည်။သူသည်ထိုသူပြောပြီးအိတ်ခမ်းပေးကရုံးခန်းထဲသို့ဝင်ရောက်ပျောက်ကွယ်သွားသည်။ကျွန်တော်သည်တိတ်လုံးကိုလှည့်ပတ်ကြည့်ရှုနေမိတော့လေမိုက်၏အရေးအယံကိုလုံးဝမတွေ့ရပါကျွန်တော်ဒီအားငယ်စွာသတိကြီးစွာဖြင့်ထိုင်ကုန်မှထိုင်နေမိပါသည်55မိနစ်ကြာပြီးသောအခါကျွန်တော်တကူလုံးဇောချွေတွေပြန်လာပါသည်ဘာမှလည်းထူကြမလာသေးပေတိမ်လုံးမှာလူတူကင်းမဲ့နေသည်နေ့တည်နေသာပြီးလှပသောနေ့တစ်နေ့ဖြစ်နေတော့လဲကလေးတွေကိုနိုင်လူမင်းထက်ဆက်ဆံသည့်လူကြီးကိုတွေ့ရရန်အတွက်ကျွန်တော်ဒီမှောင်မှောင်မဲမဲခန်းထဲမှာထိုင်ဆောင်နေရပါသည်သူရုံးခန်းထဲမှာစာရွက်လှန်လောနေသည့်တန်တွေတယ်လီဖုန်းပြောနေသည့်တန်တွေကိုကျွန်တော်အပြင်မှကြားနေရပါသည်။ဒါတမင်တသက်ကျွန်တော်ကိုလူရမသွင်းသည့်သဘောပင်ကျွန်တော်ဒီထပြန်ရန်ပြင်ပြီးတော့မှပြောမှပြီးမိကိစ္စဖြစ်နေတော့ကြောင့်တီးခံပြီးထိုင်ဆောင်နေမိသည်။နောက်ထပ်15မိနစ်ခန့်ကြာပြီး9နာရီတိတိထိုးသောအချိန်တွင်ချမ်းသာသောပြပေသည့်သူ့ရုံးခန်းထဲမှထွက်လာပါသည်။သူသည်ဘာမှမပြောဘဲကျွန်တော်ကိုလက်ဖြင့်အချက်ပြကသူ့ရုံးခန်းထဲသို့ဖိတ်ခေါ်လိုက်သည်။မင်းလာစာတိုးလိုချင်တယ်။လာစာပို့မရရင်အလုကထွက်ချင်တယ်ဆိုတာငါနားလေတယ်ဟုချမ်းသာသောဖေဖေကသူ၏ကလထိုင်ကိုပြင်လိုက်ရင်ကျွန်တော်ကိုစကားလှမ်းပြောပါသည်ဟုတ်တယ်ဖေဖေကကျွန်တော်ကိုပေးထားတဲ့ကတိကိုတီအောင်မှမလုပ်ပေးတာဟုကျွန်တော်ကမျက်ရည်ကျလို့မတက်ဝမ်းနည်းစွာဖြင့်ပြောလိုက်သည်ကျွန်တော်လို6နှစ်အရွယ်ကလေးတယောက်ကလူကြီးတယောက်ကိုမိတို့ရင်ဆိုင်ရဲပါမည်နီဖေဖေအတွက်ကျွန်တော်အလုပ်လုပ်ပေးရင်ကျွန်တော်လူချင်းတဲ့ပညာကိုသင်ပေးမယ်ဆို
ကျောတဲ့တိုင်ကျွန်တော်လုပ်တွေလုပ်ခဲ့တယ်။စူးစမ်းပန်းစားလုပ်ခဲ့တယ်။လုပ်လို့ဖို့အတွက်ကျွန်တော်ရဲ့ဘောလုံးကစားတဲ့အချိန်တွေကိုတော့အဆုံးခံခဲ့တယ်။ပြီးတော့ဖဖေကဂရီလည်းမတည်ဘူး။ပြီးတော့ကျွန်တော်ကဘာမှလည်းမတင်ပေးဘူး။ဖဖေကတမျိုးလုံးကထင်ထားတဲ့အတိုင်းတကယ်လူလိန်ကြီးမှကျွန်တော်အခုမှသိလိုက်ရတယ်။ဖဖေကလောဘကြီးတယ်။ကိုယ့်ရဲ့လူသမားကိုလည်းဂရုမစိုက်ဘူး။ကျွန်တော်ကိုစောင့်ကိုင်းပြီးဘာမှလည်းအရေးမလုပ်ဘူး။ကျွန်တော်ကကလေးတစ်ယောက်ပဲရှိပါသေးတယ်။ကျွန်တော်ကိုကောင်းကောင်းမွန်မွန်လက်ခံပြောဆိုတင်တယ်။ချမ်းသာသောပေပေကသူ၏လှုပ်ကလေးတိုင်းတွင်ရှည်တိုးနောက်ငင်လုံးနေကမေးစီကိုလက်နှစ်ဖက်ဖြင့်ထောက်ထားသည်ကျွန်တော်ကိုလည်းစိုက်ကြည့်နေသည်သူကြီးကကျွန်တော်ကိုလေးလာကြည့်နေသည့်ပုံစံမျိုးအဆိုးပါဘူးတလားချိန်တွင်မှမင်းကလည်းငါ့ရဲ့အလုပ်သမားရဲ့စီရထွက်တဲ့အံမျိုးထွက်လာသားပဲဟုသူကပြောပါသည်ခမသူပြောတာကိုကျွန်တော်နားမလည်မိပါကျွန်တော်ကိုအပေါ်စားစင်းနဲ့အလုပ်လုပ်ခိုင်းတာကိုရက်တန်းရက်ပြီးကျွန်တော်တည်ကျင်တာကိုတင်ကြားပေးမယ်လို့ထင်ထားတာပါအခုတော့ကျွန်တော်တင်ကြားမပေးဘဲနှိပ်စက်နေရလားပေပေရက်ဆက်တယ်ဗျာကျွန်တော်တကယ်ရက်ဆက်တယ်ငါမျိုးပညာသင်ပေးနေတာကွယ်ဟုချမ်းသာသောပေပေကတည်ငြိမ်စွာပြောပါသည်ကျွန်တော်ဘာများသင်ပေးလို့လဲဘာမှမသင်ပေးပဲနဲ့ကျွန်တော်တပည့်၆ပြားအလုံးစလုပ်ပြီးကြတယ်ကဘာဆိုဘာမှကျွန်တော်သင်မပေးခဲ့သလိုတွေ့လည်းမတွေ့ရဘူးတနာရီကို၁၀စင်းနဲ့ကျွန်တော်ပေပေအကြောင်းကိုစိုးရစီအကြောင်းကြားလိုက်လို့ရတယ်ကျွန်တော်တို့ကလေးတွေအတွက်အလုံးသမားဥပဒေစွာရှိပြီးသားကျွန်တော်ပေပေကအစိုးရလိုလုပ်နေရဆိုတာပေပေသိမှာပါဟုကျွန်တော်ကဒေါသဖြင့်ပြောလိုက်သည်အိုးအခုမှပဲမင်းရဲ့လေတန်းငါစီမှာလာလို့တဲ့အလုပ်သမားတွေလေတန်းအတိုင်းတထည်ရဲထွက်လာတယ်။ငါအလုပ်ထုတ်ပြလိုက်တဲ့သူတွေငါအလုပ်ကနေနှုတ်ထွက်သွားတဲ့သူတွေနဲ့တလီသေးပါလားကွာဟုချမ်းသာသောဖေဖေကဆိုပါသည်။ဒါဆိုရင်ကျွန်တော်ဘာပြောချင်သေးလဲ။သူစကားပြောလိုက်ချိန်တွင်ကျွန်တော်လိုကလေးငယ်တယောက်အနေနဲ့ရဲရင်လွန်းသည်ဟုထင်မိသည်။ဖေဖေကကျွန်တော်ကိုညာတယ်။ကျွန်တော်ကဖေဖေခိုင်းတဲ့အလုပ်ကိုလုပ်ပေမဲ့ကျွန်တော်ကတော့ဘာမှတင်မပေးဘူး။ခတိလည်းမတည်ဘူး။ငါမင်းကိုဘာမှသင်မပေးဘူးလို့မင်းကဘလို့လုပ်ပြီးတည်တယ်လဲဟုချမ်းသာသောဖေဖေကကျွန်တော်ကိုတည်ငြိမ်စွာမေးပါသည်ကျွန်တော်ဖေဖေအတွက်အလုပ်လုပ်ပေးရသုံးပတ်ရှိပြီတခါမှလည်းစကားမပြောဘူးဘာမှလည်းသင်မပေးဘူးလေဟုကျွန်တော်ကဒေါသဖြစ်ပြောလိုက်သည်တင်ကြားပေးတယ်ဆိုတာစကားနဲ့ပြောမှတင်နှန်းလို့ပိုးချမှာလို့မင်းကဆိုလိုချင်တာလားဟုချမ်းသာသောဖေဖေကကျွန်တော်ကိုမေးပါသည်ဟုတ်တယ်ဟုကျွန်တော်ကပြန်ဖြေပါသည်အဲ့ဒီနေရာစာတင်ကျောင်းတွေမှာတင်တဲ့နီးကဘဝကတင်ကြားပေးတာတွေကစောက်ကြီးတိုင်းမလားဟုကဘွားဆိုတာအကောင်းဆုံးဆရာတစုလို့ငါပြောချင်တယ်။ဘွားကမင်းကိုအချိန်ပြည့်စကားပြောမနေဘူး။မင်းကိုအမြဲတွန်းပို့နေတယ်။ဘွားကမင်းကိုတွန်းပို့နေတဲ့အခါတိုင်းထတော့မင်းကိုတင်ပေးစရာရှိရဲ့လို့ပြောနေတယ်လို့ပဲ။ဟုတ်ချမ်းသာတော့ပေပေကဆိုပါသည်။ဒီလူကြီးဘာကြောင့်နေပြောနေပါလဲဟုကျွန်တော်ကိုကျွန်တော်မေးခွန်းနေထုတ်နေမိသည်။ဘွားကငါ့ကိုတွန်းပို့နေရဲဆိုတာဘွားကငါ့ကိုစကားပြောနေရတယ်လားဟုကျွန်တော်စဉ်းစားနေမိသည်။ယခုအချိန်မှပဲကျွန်တော်သူ့အလုပ်ကနေထွက်မှဖြစ်တော့မည်ဆိုတာကိုသိလာသည်။ထိတ်ဆုပ်ထားဖို့လူတီလူစားမျိုးကိုကျွန်တော်စကားပြောနေမိပါလားဆိုတာခုမှကျွန်တော်သဘောပေါက်လာပါသည်မင်းသာဘဝရဲ့တင်ကန်းစာတွေကိုကြည်ကြည်ညံ့ညံ့လေးလာတင်ယူမယ်ဆိုရင်မင်းကောင်းကောင်းလှုပ်ဆောင်လာနိုင်နေမယ်မင်းသာမတင်ယူနိုင်ဘူးဆိုရင်တော့ဘဝရဲ့တိုက်တွန်းမှုကိုမင်းအမြဲခံယူနေရမှာပဲလူတွေကနှစ်ခုပဲလုပ်တယ်တချို့တွေကဘဝရဲ့တိုက်တွန်းမှုကိုခံယူကျင်ကြတယ်တချို့တွေကတော့ဒေါသထွက်ပြီးဘဝကြီးကိုပြန်ပြီးတွန်းဖို့ကြိုးစားကြတယ်ဒါပေမဲ့သူတို့တကယ်ပြန်တွန်းမိကြတာတွေကသူတို့ရဲ့အလုပ်ရှင်တွေအလုပ်တွေခင်ပွန်းတယ်ရီဇနီးတယ်ရီကိုဖြစ်နေတယ်။သူတို့ကတကယ်တိုးနေတာဘဝဆိုတာသူတို့နားမလဲကြဘူး။ကျွန်တော်သူဘာတွေပြောနေတယ်လဲဆိုတာသဘောမပေါက်တော့ပါ။ဘဝကြီးကငါတို့အားလုံးကိုတွန်းထိုးနေတယ်။တချို့ကဘဝကိုရှုံးပေးတယ်။တချို့ကပြန်ပြီးတိုက်ခိုက်ကြတယ်။တချို့ကဘဝကပေးတဲ့သင်ခန်းစာတွေယူပြီးရှေ့ဆက်လှုပ်ရှားကြတယ်။သူတို့တွေကဘဝကသူတို့ကိုတွန်းတာလက်ခံတယ်။သူတို့မှာလိုအပ်နေတာတွေတင်ယူစရာတွေရှိနေတယ်ဆိုတာကိုလက်ခံတဲ့လူကနည်းနည်းပဲရှိတယ်။အဲ့ဒီလူနယ်စုကတော့သင်ခန်းစာတွေယူပြီးရှေ့ဆက်သွားကြတယ်အများစုကတော့ဘဝကိုလက်လျှော့ရှုံးပေးပြီးအချို့ကတော့ပြန်ပြီးတိုက်ခိုက်ချင်ကြတယ်ကွချမ်းသာသောဖေဖေသည်တန်ဆုံမြည်နေသောတစ်သားပြတင်းပေါက်ကိုထားပြီးပေးလိုက်သည်ထိုပြတင်းတကားသည်ပြန်ပြင်းရန်လိုအပ်နေလေပြီမင်းသာအဲ့ဒီသင်ခန်းစာတွေကိုသင်ယူမယ်ဆိုရင်အမျှော်မြင်လဲရှိချမ်းချမ်းတသာလဲနီးရပျော်လဲပျော်ရတဲ့ဘဝမျိုးပိုင်ဆိုင်လာရမှာပဲမသင်ယူဘူးဆိုရင်တော့အလုပ်တွေကိုအပြစ်တင်ရင်လစာနေတာကိုအပြစ်တင်ရင်မင်းရဲ့ဒုက္ခတွေအတွက်အလုပ်ရှင်ကိုအပြစ်တင်ရင်မင်းရဲ့ဘဝကြီးကပြီးဆုံးသွားလိမ့်မယ်မင်းရဲ့ငွေကြေးအခက်ခဲတွေအလုံးကိုဖြည့်ရှင်းပေးမဲ့ပြောင်းလဲကြီးကိုမျှော်လင့်ရင်းနဲ့ပဲမင်းရဲ့ဘဝကြီးကကုန်ဆုံးသွားလိမ့်မယ်။ချမ်းသာသောဖေဖေကသူ့စကားကိုကျွန်တော်နားမထောင်ရလားဟုစမ်းစစ်သလိုလှမ်းကြည့်ပါသည်။သူနဲ့ကျွန်တော်မျိုးလုံးချင်းစုံမိကြပါသည်။ကျွန်တော်တို့နှစ်ယောက်တယောက်ကိုတယောက်စိုက်ကြည့်နေမိကြပါသည်။ကျွန်တော်တို့ရဲ့ကြည်များအတွင်းဆက်သွယ်မှုစည်းကြောင်းများကိုလူဖြတ်တန်းသွားပါသည်။နောက်ဆုံးတော့ကျွန်တော်ဒီသူနောက်ဆုံးပြောသွားသည့်စကားတွင်အာယုံစိုက်နေမိတာကိုအာယုံလွှဲလိုက်မိသည်။သူပြောသည့်စကားတွေမှန်နေသည်ဆိုတာကိုကျွန်တော်သိလိုက်ပါသည်။ဒါကိုကျွန်တော်ကသူ့ကိုပြစ်တင်နေမိသည်။သူ့စီကပညာရယူရန်ကျွန်တော်တောင်းဆိုခဲ့သည်။ကျွန်တော်သူ့ကိုတိုက်ခိုက်နေသည်။ချမ်းသာသောဖေဖေကသူ့စကားကိုဆက်ပြီးပြောသည်။ဒါမှမဟုတ်မင်းဟာခံနိုင်ရည်မရှိတဲ့သူမျိုးဆိုရင်တော့ဘဝကမင်းကိုတိုက်တွန်းတဲ့အခါတိုင်းအမြဲရှုံးပေးနေမှာပဲ။
明达一直路路没有骗你们说，明把我这小龙龙龙在中里亚没，咱家那老弟龙里亚没，被老妈骗不了没，偏偏这小子明个明龙龙在中骗，听听他们，闹着明把我还偏偏一年得上多少里没，明把没水的王爷里里没，啊老祖祖在啥老的没有，都说阿家今年木年都帮着杀山里没，明把我嘛，咱家那老爷都有老皮，龙龙在中里亚里没。特别没慢慢把我个民国人来查来钱的样中不饶，民也来点看有你阿被骗的，民谁他妈单位牛摊上也嘛民一样找你来没？民个南国有钱没没，送送也嘛个找的谁个？南京的谁他不比阿大你？民买这个南有钱的啦，收嘛找你啦，是哪个了？民调台被定来没？民个了古龙中的你他有钱嘛呗？这种你要民龙金变送米家变的。咱老尼要钓过钓，晒晒干面几年米家的，托个那麻烦，咱老弟都是个一手留言过拿来来米的。他说佩佩卡，咱老多尼阿伯和咱老干米来的。这臭路瑞阿来的路外表家麻烦，慢慢让俺没用不坏也压大的米山几间那路外表家呢。和强大的佩佩卡，咱老表演表的，不坏也不路压大牛来和咱老干米来的。咱老谁多说你噻，多亚人啥时候路谁来心里巴的？都他妈等于让等片的地湖边所有也没天的，俺是个我这里也昂，不如老杨们来路等开那，没路不他妈无从没。俺妈为难这样俺才死的，我这一张俺被老弟的来说，都是看嘛没不服过，都如果俺是个老道呢，拉萨头的，他偏偏我一个不如小杨们来说，这看嘛怎么看家伙？他怎么来都如这里面说哈，我这一张被老弟老弟刚送你家呀嘞，都如老娘把来说，都如买的个地家了没不？咱老弟，太年轻了，谁把文啥啥拿上来没的？他怎么阿达？买个，明下我这有不露啥样的嘞？我样不露露样的嘞，说明阿个表皮阿木。这个来追波呢，你啥在顶岸上面，明我背部阿松皮开了呗。阿个明我不啥呢，表皮顶没松，阿包在提表皮顶来打呗。他们这恐怕明也拿来要忙忙。他怎么不阿个明我装阿老婆阿松皮来的？他们明阿表的是搞奶奶爸爸阿样啥奶妈不？大家莫来阿明路，真来谁谁没背个呀？他说：“真话，真来谁谁呢？老老比不如顶岸啥人家压个路嘞？谁宝宝呢？看没老他妈肉，刚蹦片大米外跑拉虎，真话个没来巴的。偷看陈大多皮皮个，哈哈白白希望你巴的。那时候嘛，西来西比真话个是个傻表巴的。没有明路，将来没水，不讲多没挂。我个别在那只苦路，别点你而下来什么？我还别在那只苦路，明天呢？”我有表来皮薄，面就扎薄，面下表那只苦路，他包包来为酸了，面高面表偏面里拉等于，薄皮苗面细样老皮了。如果面做啊，都面肉表来薄，这青龙就扎你家嘞。他们都如果都如家了，表来薄不就扎家哦。面高啊表表面，都面肉表来薄就扎太散，锅巴大锅表来了，薄皮略略贵，只能那么来对不？面也表那肉多，我有表面的那里乎，穿那多皮皮个，什么细沙皮，只能我表的。台面皮皮卡真好，深深没疲劳哦。提到明白的顶岸山崖的猎户，才拿到皮皮卡表来没白的。皮皮卡包山上的猎户，真好啊，没表表演度过表来的。提到俺还表来只苦了命啊，天热不？好大白哩！哎，明天咱在山里没水了，不如顶岸山苗嘛也蛮好不？俺还表来只苦了呗，都包他来白了。提到明嘛，不如远在关内西嘞。嗯，真好，拉萨都没被污水，地台面的流水他没水。爸妈等下没被奶母收了，就让老家吃着没。地摊收了，明天路面走路地包车也地白骗你呗。走路的路呀，老家吃的，毕竟看爷爷的这茶老吃苦，表面老的，拉萨面面下来老苦，表面老的收了，走路也不哪里比得大皮路，面走啊挺的家的。他们二里路老爷对呀，面慢慢跟奶母过，只要不哪里比得大，把人家偏心被奶的嘞。第三天我白去比表面里的老沙老尼亚嘛了，才拿到皮皮个表面巴的。大家都瞄着楼台楼牛八卦，都说米大叔哈，我今年不得比香港的杨梅叔拉低你一呢。拉萨有家的云南的楼台牛瑞瓜，他们二楼楼牛瑞个不三面面新，都说我今年在那里偏新路一段买了有三倍，拉萨都买也有呗，要过你家。第七个楼面叔来看家吧嘞，这出瑞二白马楼片，这家楼这个把九十八三的楼着，白马那边拍对面，我奶奶老婆也家的瓜。咱老弟，咱民国十几年，常常到皮皮表表的自家人家，哪里啥皮喇叭的，都是个名的。咱老这顶岸上的白树来黑米来的，大哈不挖也也打白树来，咱老看啥这啥皮喇叭皮的。那时候嘛，咱老刚过边毛皮，姑娘个没工夫，他没来的。
ဒီတော့ပြဿနာတွေပြည်လဲသွားအောင်ဘာတွေကဖြေရှင်းပေးနိုင်တယ်လဲမင်းရဲ့နှရွက်နှစ်ဖက်ကြားတဲ့အရာဖြေရှင်းပေးနိုင်တော့ပေါ့ကွာဟုတ်ချမ်းသာတော့ဖေဖေကကျွန်တော်ကောင်းကိုညင်သာစွာပုတ်ပြီးပြောပါသည်ထို့ချိန်ကြမှချမ်းသာတော့ဖေဖေသည်သူ့ဝင်တိုင်းများနဲ့လုံးဝကွဲပြားတော့ကျွန်တော်ဤဖေဖေရင်းနဲ့ခြားနာတော့သူ့အမိကိုထုတ်ပေါ်ပြသလိုက်သည်ဆိုတာကျွန်တော်နားလည်လိုက်ပါသည်သူသူများနဲ့မတူတော့မြင်ကသူ့ကိုဟာဝိုင်တွင်ချမ်းသာဆုံးသောပုဂ္ဂိုလ်တစ်ယောက်ဖြစ်အောင်လှူဆောင်ပေးခဲ့ခြင်းဖြစ်သည်သူကထိုသို့သောအခြေအနေမျိုးသို့ရောက်ရှိနေချိန်၌ပညာရည်လွန်တက်ပြီးစည်ရဲနေသောသူများသည်ငွေကြေးကွန်ရက်ထဲတွင်ရုန်းကန်နေရဆဲပင်ဖြစ်သည်ချမ်းသာသောဖေဖေ၏ထိုအမည်တစ်ခုတည်းကပင်သူ့ကိုအများနှင့်မတူဘဲထူးထူးခြားခြားအောင်မြင်စေခဲ့ခြင်းဖြစ်သည်ချမ်းသာသောဖေဖေသည်အောက်ပါစကားကိုအမြဲလိုလိုပြောဆိုတတ်ပါသည်စီးရတဲ့လူစားတွေနဲ့အလဲလက်တန်းစားလူစားတွေကငွေကြေးအတွက်အလုပ်လုပ်ကြတယ်။သူတို့အတွက်အလုပ်ဖြစ်တဲ့ငွေကြေးကချမ်းသာတဲ့သူတွေစီမှာရှိတယ်။ထိုနေသားသောစနေနေ့ကကျွန်တော်ဒီကျွန်တော်ဖခင်ရင်တင် जा ပေးခဲ့သည့်သင်ငန်းစာများနဲ့လုံးဝကွဲပြားခြားနားသည့်အမြင်တစ်ခုကိုသင်ငန်းစာရခဲ့ပါသည်။ကျွန်တော်အသက်9နှစ်အရွယ်တွင်ကျွန်တော်၏ဖေဖေနှစ်ယောက်စလုံးကကျွန်တော်ကိုပညာရည်ရယူစေခြင်းသည်ဆိုတာကိုနားလည်သဘောပေါက်ခဲ့ပါသည်။ဖေဖေနှစ်ယောက်စလုံးကကျွန်တော်ကိုပညာသင်ရန်အတွက်အားပေးခဲ့သည်တို့ရရင်သူတို့ဤအပိပုံမှာလုံးဝခြားနားနေပါသည်ကျွန်တော်ဤပညာရည်လွန်တက်သောဖေဖေကကျွန်တော်ကိုတန်းပညာရင်သူ့လိုထူးချွန်အောင်သင်ယူစေခြင်းသည်ငါသာမင်းပညာရည်ကျိုးကျိုးဆဆသင်ယူလေးလာပါအမတ်တွေကောင်းအောင်ကြိုးစားပါဒါမှကုမ္ပဏီကြီးကြီးတစ်ခုမှနေရာတစ်ခုတည်တည်တန်းတန်းရနိုင်မယ်ပညာရည်ကိုကြိုးစားပြီးသင်ယူတဲ့အတွက်မင်းအကျိုးမြတ်တွေအများကြီးရလာမှာတည်ကြတယ်ဟုကျွန်တော်ဤဆင်းရဲသောဖေဖေကဆိုပါသည်ကျွန်တော်ဤချမ်းသာသောဖေဖေကတော့ငွေကြေးကမိတို့လှူဆောင်တယ်လဲဆိုတာကိုသင်ယူစေခြင်းနဲ့တို့မှသာကျွန်တော်ငွေရည်အများကြီးပိုင်ဆိုင်လာနိုင်ပြီဟုဆိုသည်ကျွန်တော်ဒီဘဝတစ်လျှောက်လုံးချမ်းသာသောဖေဖေထံမှသင်ယူခဲ့သောသင်ခန်းစာများမှာကျောင်းသင်ခန်းစာများလိုသင်ယူခြင်းဖြင့်ရရှိခဲ့သောသင်ခန်းစာများမဟုတ်ခဲ့ပေချမ်းသာသောဖေဖေကကျွန်တော်အတွက်ပထမဆုံးသောသင်ခန်းစာကိုဆက်လက်ပို့ချနေပါသည်တနင်္လာမှာဆယ်စင်နေနဲ့လှုပ်လှုပ်ရတဲ့အတွက်မင်းစိတ်ဆိုးတော်ငါဝမ်းသာမိတယ်မင်းသာစိတ်မဆိုးပဲကြည်ကြည်နက်နက်နဲ့လက်ခံနေမယ်ဆိုရင်ငါမင်းကိုပညာရည်သင်မပေးနိုင်ဘူးလို့ပြောမိမှာပဲမင်းသိတယ်မဟုတ်လားတကယ်သာပညာလိုချင်တဲ့ဆိုရင်စွန့်ရင်လိုတယ်လိုချင်တတ်မှတ်စိတ်ရှိဖို့လိုတယ်တမြင်မြင်တောက်လောင်နေတဲ့ဆန္ဒတွေရှိဖို့လိုတယ်အဲ့ဒီပုံသင်နည်းမှာဒေါသတရားအခန်းကြီးတစ်ခုဖြစ်ပါဝင်နေတယ်ဘာဖြစ်လို့လဲဆိုတော့လိုချင်တတ်မှတ်မှုကဒေါသတရားနဲ့ချစ်ချင်းမေတ္တာတရားကိုပေါင်းစပ်ထားတာဖြစ်နေလို့ပဲငွေကြေးနဲ့ပတ်သက်လာရင်လူများစုကလုံလုံချုံချုံနဲ့စိတ်ချလက်ချကင်တွဲကျင်လာတယ်လုံချုံစိတ်ချမှုကိုလိုချင်တတ်မှတ်မှုကလမ်းမပြနိုင်ဘူးကြောက်တရားကပဲလမ်းပြနိုင်တယ်ဒါကြောင့်မို့လူများစုကငွေအရနေတဲ့လုပ်ကိုပဲလုပ်ကြတာပေါ့ဟုတ်လားယင်ဟုတ်ကျွန်တော်ကမေးသည်သိဟုတ်တာပေါ့ကွယ်တချို့လူတွေကဆိုရင်ငါကြံဆိုင်ခင်းလုပ်ငန်းတွေလောက်အစိုးရကပေးတဲ့လုပ်အားကမပေးဘဲခေါင်းပုံဖြတ်တယ်လို့ပြောကြတာပေါ့အမှန်မှာတော့လူတွေကသူတို့ကိုသူတို့ခေါင်းပုံဖြတ်နေတာအမှန်မှာတော့လူတွေကသူတို့ကိုသူတို့ခေါင်းပုံဖြတ်နေကြတာပဲကွယ်အဲ့ဒီလိုဖြစ်ရတာကလည်းသူတို့ရဲ့အကြောက်တရားကြောင့်ပဲငါနဲ့ဘာမှမဆိုင်ဘူးဒါပေမဲ့သူတို့လာစာတိုးပေးတဲ့နယ်လို့ဖေဖေစိတ်ထဲမှာမခံစားရဘူးလားဟုတ်ကျွန်တော်ကမေးလိုက်ပါသည်ပေးစရာမလိုပါဘူးကွာပြီးတော့ငါကပတ်စံတွေပို့ပေးလိုက်ရင်လည်းသူတို့ရဲ့ပြဿနာတွေကပြည့်လည်သွားမှာမဟုတ်ပဲမင်းရဲ့ဖေဖေကိုပဲကြည့်လေသူဆိုရင်ဝင်ငွေတွေအများကြီးရနေရပဲဒါပေမဲ့အကျွေးကြီးကြည့်အောင်ဆက်နိုင်လို့လားသူများစုကဝင်ငွေတွေအများကြီးရှိနေပေမဲ့အကျွေးပုံများသွားတာပဲပို့ထူးသွားကြတယ်ဒါဆိုရင်တနားယူဘာကြောင့်ဆယ်စင်မဲ့ပေးရတာလဲဒါလည်းသင်ငန်းစာထဲမှာပါလားဟုတ်ကျွန်တော်ကပြုံးရင်ပြောလိုက်ပါသည်သိမှန်တာပေါ့ကွယ်မင်းဖေဖေကိုပဲကြည်လေ။ तू ကကြောင်းတက်တယ်။ပညာရေးမှာထူးကျွန်းတယ်။ဒါတော့လာစာကောင်းတဲ့လူကိုရတယ်။ तू ဝင်ငွေကောင်းတော့ညင်းလို့မရအောင်။ဒါပေမဲ့ तू ဟာကြောင်းမှာငွေချင်းနဲ့ပတ်သက်ပြီးဘာမှမတင်ယူခဲ့ရတဲ့အတွက် तू မှာငွေချင်းပြဿနာတွေကရှိနေတော့မယ်။ဒီထက်ပိုပြီးဆိုတာက तू ဟာငွေချင်းအတွက်အလုပ်လုပ်ရတာကိုယုံကြည်နေရလေ။ဒါဆိုဖေဖေကမယုံကြည်ဘူးပေါ့ဟုကျွန်တော်ကမေးလိုက်ပါသည်။မယုံဘူး။လုံးဝမယုံဘူး။မင်းဟာငွေချင်းအတွက်အလုပ်လုပ်ရတာကိုတင်ယူခြင်းရတော့ကြောင်းပညာပဲထူးကျွန်းအောင်လုပ်ပြီးတော့ကြောင်းဟာအဲ့လိုအရေးချင်းမျိုးတွေအတွက်နေရာကောင်းကြီးတစ်ခုပဲ။ဒါပေမဲ့ငါချမ်းသာရရခြင်းရဲ့လှုပ်ဝက်ချက်တွေကိုသင်ယူခြင်းနဲ့ဆိုရင်တော့ငါမင်းကိုသင်ပေးမယ်။ဒါပေမဲ့မင်းကိုယ်တိုင်ကလူလူလာလာသင်ယူခြင်းမှသင်ပေးမှာနော်။လူတိုင်းကအဲ့ဒီလှုပ်ဝက်ချက်တွေကိုမသင်ယူခြင်းကြဘူးလား။ဟွန်း။ဘာဖြစ်လို့လဲဆိုတော့ငွေအတွက်လှုပ်လို့ရတဲ့ပညာကသင်ရပို့ပြီးလွယ်ကူနေလို့ပဲ။အထူးသဖြင့်ငွေကြေးနဲ့ပတ်သက်လာရင်မင်းရဲ့အကြောက်တရားမင်းရဲ့အခြေခံစိတ်လှုပ်ရှားမှုဖြစ်နေတဲ့အခါမျိုးမှာပေါ့။ကျွန်တော်နားမလဲဘူး။အခုချိန်မှာမင်းနားမလဲသေးတဲ့အတွက်စိတ်ပူစရာမလိုပါဘူးကွာ။လူတွေလှုပ်တွေကိုဖိပြီးလုံနေကြတာတွေဟာအဲ့ဒီအကြောက်တရားကြောင့်ပဲဆိုတာတော့ပဲမင်းစိတ်ထဲမှာမှတ်ထားလိုက်ပါသူတို့ရှင်းရမယ့်ကြွေးတွေကိုမရှင်းနိုင်မှကြောက်ကြတယ်အလုပ်ထုတ်ခံရမှကြောက်ကြတယ်ငွေကြေးပြပြဆုံဆုံနဲ့မနေရမှကြောက်ကြတယ်အလုပ်တစ်ခုကိုနောက်တစ်ခါပြန်ပြီးစရမှကြောက်ကြတယ်အဲ့ဒီအကြောက်တရားတွေဟာစီးပွားရေးတစ်ခုခုကုန်သွယ်မှုတစ်ခုခုတင်ယူဖို့လေ့လာရင်းရခဲ့တဲ့အကျိုးရလာပဲနောက်တော့ငွေကြေးအတွက်အလုပ်လုပ်လာကြရတာပဲ
လူများစုဟာငွေကြေးရဲ့ကျုံလို့ဘွားမျိုးရောက်နေကြတယ်။ဒီတော့သူတို့ရဲ့အလုပ်ရှင်ကိုထောက်ခံကြတာပေါ့။ကျွန်တော်တင်ကျင်တဲ့သင်ငန်းဆောင်မတူတဲ့နေတိုင်းတစ်ခုနဲ့တင်နေတာလားယင်။ဟုတ်တယ်လုံးဝဟုတ်တယ်။ဟာဝိုင်အီလှပတော့စနေနေ့မနက်ခင်းတွင်ကျွန်တော်တို့နှစ်ယောက်တိတ်ဆိတ်စွာထိုင်နေကြပါသည်။ကျွန်တော်တငယ်ချင်းတွေကတော့ဘောလုံးပွဲကိုထိုင်ကြည့်နေတော့ပြီဖြစ်သည်။တို့ရရင်ကျွန်တော်ဒီတနာရီနေ့ဆယ်စင်းလုံးဖြစ်အလုပ်လုပ်နေရခြင်းကိုရွေးချယ်ခဲ့သည့်အတွက်ကျွန်တော်ကျေနပ်မိပါသည်ကျွန်တော်တငယ်ချင်းတွေကိုကြောင်းမှာမတင်ယူရသည့်သင်ခန်းစာတစ်ခုခုကိုကျွန်တော်တင်ယူရတော့မည်ဟုစိတ်ထဲမှာထင်မြင်နေပြီးပါသည်မင်းတင်ဖို့အတင်းဖြစ်ပြီလားဟုချမ်းသာသောဖေဖေကအမေပါသည်တင်းဖြစ်ပြီဟုကျွန်တော်ကပြုံးလျက်ပြန်ဖြေလိုက်ပါသည်ငါရဲ့ကတိတီးပါရဲ့နော်ငါမင်းကိုခလန်းလန်းကနေတင်ပေးနေတာပါကွယ်မင်းရဲ့တက6နှစ်ပဲရှိသေးတော့ငွေကြေးအတွက်အလုပ်လုပ်ရတယ်ဆိုတာတော့ပဲတည်အောင်မှာပေါ့မင်းရဲ့တက်ကိုအနှစ်90နဲ့မြှောက်ကြည့်လိုက်ရင်လူတော်တော်များများဟာသူတို့ရဲ့ဘဝအချိန်တော်တော်များများမှာဘာတွေလုပ်ရင်အချိန်တွေကုန်ဆုံးခဲ့ကြရတယ်ဆိုတာမင်းစဉ်းစားမိတာလေးမယ်ကျွန်တော်နားမလည်ဘူးငါ့ကိုစောင့်ဖို့စောင့်နေရတဲ့အချိန်တုန်းကမင်းဘလို့ခံစားခဲ့ရသလဲအလုပ်ပြန်ရဖို့နဲ့လစာတိုးဖို့ပဲမဟုတ်လားဟုတ်တယ်မင်းကငွေကြေးအတွက်အလုပ်လုပ်မယ်ဆိုရင်မင်းရဲ့ဘဝဟာလည်းငွေအတွက်အလုပ်လုပ်တဲ့လူရဲ့ဘဝလိုပဲဖြစ်သွားလိမ့်မယ်ဟုချမ်းသာသောဖေကဆိုပါသည်မစ္စမာတင်ကမင်းရဲ့လက်ထဲကိုအလုပ်လုပ်ခထည့်ပေးလိုက်တုန်းကမင်းဘလို့ခံစားခဲ့ရလဲမဖြစ်စလောက်ငွေလိုပဲခံစားရမိတယ်။ဘာမှကြိုးမရှိသလိုခံစားရတယ်။ပြီးတော့စိတ်ပျက်သွားတယ်။အေးဝန်ထမ်းတော်တော်များများဟာသူတို့ရဲ့လစာတွေထုတ်တိုင်းအဲ့ဒီလိုပဲခံစားကြတယ်။အထူးသဖြင့်သူတို့ရဲ့အမျက်ခွန်ငွေနဲ့အခြားသုံးစရိတ်ဖြတ်ငွေတွေပေးရတဲ့ခါမျိုးမှာပေါ့။အနည်းဆုံးတော့မင်းရတဲ့ငွေဟာလောက်ခတိကျအောင်ရပါသေးရဲ့ကွာ။ဒါဆိုရင်ဖေဖေပြောတဲ့အထိပ္ပယ်ကသူတို့ရဲ့လစာငွေတွေကိုတိကျများဘူးပေါ့။ဟုတ်ကျွန်တော်ကတန်တော်အဖြစ်မေးလိုက်သည်။ဘလို့လုပ်ပြီးရမှာလဲကွယ်။အရင်ဆုံးသူတို့ရဲ့လောက်ခတွေကနေစိုးရအောင်ပေးရသေးတယ်လေ။သူတို့ကဘလို့ပေးလဲ။အခွန်ငွေဖြစ်ပေးရတာကွက်မင်းမဝင်ငွေရှိနေရင်အခွန်ဆောင်ရမှာပဲမင်းပစ္စံကိုတုံးလိုက်တာနဲ့အခွန်ကဆောင်ပြီးသားမင်းငွေစုပြီးဆိုရင်လည်းအခွန်ဆောင်ရတာပဲမင်းတင်လည်းအခွန်ပေးရတာပဲဘာကြောင့်အခွန်တွေဆိုးရယူတာကိုလူတွေကပေးနေကြလဲချမ်းသာတဲ့လူတွေကအခွန်မပေးကြဘူးကွက်စင်းရဲတဲ့လူတွေနဲ့လူတွေတန်းစားတွေပဲအခွန်ဆောင်ကြရတာအခုငါရဲ့ဝင်ငွေကမင်းရဲ့ဖေဖေထက်ဝင်ငွေပိုကောင်းတယ်ဒါပေမဲ့မင်းဖေဖေဆောင်ရတဲ့အခွန်ငွေကငါထက်ပိုများတယ်ဆိုတာလောင်းရဲတယ်ခုချမ်းသာတော့ဖေဖေကပြုံးလျက်ပြောသည်ဘာကြောင့်ဒီလိုဖြစ်ရတာလဲဟုကျွန်တော်ကမေးမိသည်ကိုနှစ်သားရွယ်ကလေးငယ်တယောက်ဖို့ထိုကိစ္စတွေကိုစဉ်းစားရင်မသိနိုင်ပါဘာကြောင့်လူတချို့ကအဲ့လိုဖြစ်ခံကြရတာလဲချမ်းသာသောဖေကငြိမ်းစိတ်စွာထိုင်နေပါသည်သူ့သဘောကတော့သူပြောသည့်စကားတွေကိုကြားဖြတ်ဝင်မမေးပဲကျွန်တော်ကိုနားထောင်နေစေခြင်းပုံရသည်ဟုခံမှန်းရမိသည်နောက်ဆုံးတော့ကျွန်တော်စိတ်တွေတည်ငြိမ်သွားပါသည်ကျွန်တော်ကြားနေရသည့်ထိုစကားတွေကိုမနှစ်သက်လာပါကျွန်တော်ဖေဖေသည်အခွန်ငွေတွေများကြီးပေးဆောင်ရသည့်ကိစ္စနှင့်ပတ်သက်ပြီးအမဲလူလူမကြင်မနက်ဖြစ်နေသည်မှာမှန်တော်လဲထိုပေးရမည့်ငွေနေပါတော့အောင်လှူဆောင်ခြင်းမျိုးတော့မရှိခဲ့ပေစင်ရသောဖေဖေကိုဘွားကြီးကတွန်းနေပြီလားဟုမေးရမလို့ပင်ဖြစ်နေလိမ့်ပြီချမ်းသာသောဖေဖေသည်သူ၏လှုပ်ကလေးထိုင်ကိုဖြင်းညင်းစွာလှုပ်လျက်ထိုင်နေရင်ကျွန်တော်ကိုကြည့်နေပါသည်မင်းတင်ယူဖို့တင်ဖြစ်ပြီလားဟုသူကကျွန်တော်ကိုမေးသည်ကျွန်တော်ခေါင်းကိုလေးတွဲစာနှိပ်ပြလိုက်မိသည်ငါပြောခဲ့သလိုပဲတင်ယူစရာတွေကအများကြီးရှိတယ်မင်းအတွက်ငွေရအလုပ်လုပ်ပေးအောင်တင်ယူဖို့ဆိုတာတစ်သက်လုံးတင်ယူနေရမယ့်သင်ငန်းစာတွေပဲလူများစုကတော့ကောလိပ်သွားတက်တယ်လေးနှစ်စာတင်ပြီးရင်ဘွဲ့ရရကြတယ်ဒါပေမဲ့ငါရဲ့ငွေကြေးနဲ့ပတ်သက်တဲ့လေးလာမှုကတော့တစ်သက်လုံးလေးလာတင်ယူနေရမယ့်သင်ငန်းစာတွေပဲဒါကဘာဖြစ်လို့လဲဆိုတော့အချက်လက်ကောင်းတွေကိုပို့ပြီးရှာဖွေတွေးရှိလာလေလေငါတိဖို့လူနေသေးပါလားဆိုတာပို့ပြီးတိလာလေလေဖြစ်နေလို့ပဲလူများစုကဘယ်တော့မှလေးလာတင်ယူတဲ့အလုပ်ကိုမလုပ်ကြဘူးသူတို့အလုပ်ဝင်နေလစာငွေကိုထုတ်တယ်ရောင်းငွေနဲ့သုံးငွေကိုချိန်စားတယ်ဒီလောက်ပဲလုပ်ကြတယ်ပြီးတော့ဘာလုပ်ကြသလဲဆိုရင်သူတို့မှာဘာကြောင့်ငွေကြေးပြဿနာတွေရှိနေရတာလဲဆိုတာကိုစဉ်းစားနေကြတယ်သူတို့ရဲ့ငွေကြေးပြဿနာအရင်းအမြစ်ကသူတို့မှာငွေကြေးနဲ့ပတ်သက်တဲ့သင်ခန်းစာချို့တက်နေတယ်ဆိုတာကိုသိရလို့ကအင်တန်နေပါတယ်ဒါဆိုရင်ကျွန်တော်ဖေဖေကငွေကြောင်းနားမလည်လို့သူ့မှာအခွန်ဆောင်ရတယ်နဲ့ပတ်သက်ပြီးပြဿနာတွေရှိနေတာပေါ့နော်ဟုတ်ကျွန်တော်ကနားမလည်နိုင်စွာမေးလိုက်သည်ဒီမှာကြည့်ငါပြောတဲ့အထင်မှာအခွန်ကိစ္စဆိုတာအသေးဖွဲလေးတစ်ခုပဲရှိသေးတယ်နော်ဒီနေ့မှာတော့ငွေကြေးနဲ့ပတ်သက်ပြီးမင်းမတင်ယူခြင်းစိတ်ဘလောက်တိုင်းတာရှိလဲဆိုတာကိုငါသိချင်သေးရဲ့လူများစုကငွေကြေးအကြောင်းကိုနားမလည်ခြင်းကြောင့်ကြောင်းတက်ခြင်းနဲ့အတတ်ပညာတစ်ခုခုတင်ယူခြင်းနဲ့သူတို့ရဲ့အလုပ်တွေမှာအပျော်ရှာမယ်ပြီးတော့ဝင်ငွေတွေများကြီးရအောင်လုပ်မယ်ဒီလိုနဲ့ပဲတနေ့တနေ့မှာတော့သူတို့ဟာငွေကြေးနဲ့ပတ်သက်ပြီးကြီးမားတဲ့ပြဿနာတွေကိုရင်ဆိုင်ရတော့တာပဲဒီတော့သူတို့ရဲ့အလုပ်တွေကိုရက်လို့မရတော့ဘူးပေါ့ဒါကငွေကကိုယ့်အတွက်ဘလို့လုံးလုံးပေးမလဲဆိုတာမလေ့လာပဲနဲ့ငွေရအောင်ဘလို့လုံးအောင်မလဲဆိုတာလေ့လာခြင်းရဲ့အကျိုးတွေပဲဒီတော့မင်းမတင်ယူခြင်းနဲ့စိတ်ရှိမှရှိသေးရလားဟုတ်ချမ်းသာတော့ပပေကမေးပါသည်ကျွန်တော်ခေါင်းကိုငိတ်ပြလိုက်သည်ကောင်းတယ်အခုမင်းအလုပ်ကိုဆက်ပြီးလုပ်တော့ဒီတစ်ချိန်မှာတော့ငါမင်းကိုလောက်ခတပြားတစ်ချမ်းမှပေးမှာမဟုတ်ဘူးနော်ဘာဖြစ်လို့လဲဟုတ်ကျွန်တော်အံ့ဩချင်းကြီးသွားဖြစ်မေးလိုက်မိသည်ငါပြောရကြားတယ်မဟုတ်လားမင်းကိုတပြားမှပေးမှာမဟုတ်ဘူး
မင်းစနေနေ့တိုင်းလုံနေကြ၃နာရီကြာအလုပ်ကိုလုပ်ရမယ်။ဒါပေမဲ့အရင်တို့တနားယူဆယ်ဆင့်ပြီးမှမဟုတ်တော့မင်းမဲ့ပြောရလေငွေအတွက်အလုပ်လုပ်ရတာမျိုးမသိရင်ချင်းဘူးဆိုပြီးတော့ငါကလည်းမင်းကိုတပြားတစ်ချမ်းမှပြီးမှာမဟုတ်ဘူးကျွန်တော်ကြားလိုက်ရသည့်စကားများကိုမယုံနိုင်အောင်ဖြစ်နေမိပါသည်ငါမင်းကိုပြောခဲ့တဲ့စကားမျိုးတွေမိုက်နဲ့လည်းပြောပြီးသွားပြီသူကတော့လှုပ်ဖို့အသင့်ဖြစ်နေပြီစီတူဘူးတွေကိုဖုံတော့ပြီးပြန်စီရမယ်လို့ကိုအလကားလုပ်မယ်လို့သူငါ့ကိုပြောပြီးသွားပြီမင်းအလုပ်လုပ်ရမယ့်နေရာကိုမြင်မြန်သွားပြီးတော့ဒါကတော့ဘယ်တရားမလဲကျွန်တော်တို့ခုခုတော့ပြေးမှဖြစ်မှာပေါ့ဟုတ်ကျွန်တော်ကျေလောင်စွာပြောလိုက်မိသည်မင်းမပညာယူခြင်းလဲဆိုအခုချိန်မျိုးမှာပညာမယူနိုင်မင်းလည်းငါ့ရဲ့အလို့သမားတွေလိုပဲဘဝမှာဆုံးသက်သွားမှာပဲငါတို့ကိုအလို့မဖြုတ်မဲ့အရေးကိုမျှော်မှန်းမင်းငွေကြေးအတွက်ပဲအလို့လုပ်တဲ့လူစားမျိုးဖြစ်သွားမှာပဲဒီလိုမှမဟုတ်ရင်လည်းမင်းရဲ့ဖေဖေလိုဝင်ငွေကတော့ကောင်းပါရဲ့အကျွေးကတော့လေမင်းလောက်အထိနစ်နေတဲ့လူစားမျိုးဖြစ်သွားမှာပဲငွေမြမြရမှပြဿနာတွေဖြေရှင်းလို့ရနိုင်မယ်လို့မျှော်လင့်နေတဲ့လူစားမျိုးဖြစ်သွားမှာပဲမင်းကပတ်ဆိုင်ရမှဖြစ်မယ်ဆိုရင်တော့ငါတို့မူလကသဘောတူထားတဲ့အတိုင်းမင်းကိုတနားရီဆယ်စစ်မယ်ပေးနိုင်မယ်ဒါမှမဟုတ်ရင်လည်းသူများတွေရှောက်တဲ့လမ်းကြောင်းတိုင်းမင်းရှောက်သွားနိုင်တယ်။ပြီးရငွေရနေတယ်ဆိုရင်မင်းအလုပ်ထပ်ပြီးဝင်ငွေကောင်းတဲ့နေရာသွားဖို့လည်းငါခွင့်ပြုတယ်။ဒါဆိုကျွန်တော်ဘာလုပ်ရမလဲ။ချမ်းသာတော့ဖေဖေကကျွန်တော်ခေါင်းကိုပုတ်လိုက်ပြီးဒါကို300ရဲကွ။မင်းရဲ့ခေါင်းကောင်းကောင်းအသုံးချနိုင်ရင်မင်းလည်းတစ်ထည့်တယောက်ဖြစ်လာလိမ့်မယ်ဟုပြောပါသည်။ကျွန်တော်နောက်ထပ်ကန်းလန့်သည့်ကန်းလန့်ချက်ကိုမယုံနိုင်လောက်အောင်ခန်းစားနေမိရင်ကျွန်တော်ညင်သက်စွာထိုင်နေမိသည်။အမှန်ကလဆာတိုးပေးဖို့ကျွန်တော်လာပြောချင်းဖြစ်တော့လဲယခုတော့တပြားတစ်ချက်မှမပေးပဲလောက်ခိုင်းနေသည်နှင့်ကြုံနေရသည်ချမ်းသာသောဖေဖေကကျွန်တော်ခေါင်းကိုနောက်တစ်ချိန်ထပ်ပုတ်ပြီးဒါကို300ရဲกว่าကဲမင်းလုပ်ကိုသွားပြီးလုပ်ပြီးတော့ဟုပြောပါသည်ကျွန်တော်လောက်ခမရသည့်ကြောင့်ကိုဖေဖေကမပြောပြပါပြောပြရင်လည်းကျွန်တော်ဖေဖေကနားလည်နိုင်မည်မဟုတ်ပါကျွန်တော်ကလည်းမိမိကိုယ်တိုင်နားမလည်သည့်ဒီကိစ္စကိုရှင်းပြဖို့မကြိုးစားခြင်းပါကျွန်တော်နေ့မိုက်သည်နောက်ထပ်3ပတ်လုံးလုံးစနေနေ့များတွင်3နာရီကြာလောက်ရသည့်လုပ်ကိုသွားလုပ်ကြပါသည်ထိုအခါလုပ်လို့ရသည်မှာနောက်ဆက်တစ်ခုလုံးမဖြစ်တော့သည့်အပြင်ပို၍ပင်လွယ်ကူချောမွေ့လာပါသည်ကျွန်တော်အတွက်ကာတွန်းစာငါမဖတ်နိုင်တော့တာနဲ့ဘောလုံးပွဲတော့မကြည့်တာဘောလုံးပွဲတော့မကြည့်ရတာလောက်သာရှိတော့သည်တတရမြောက်ဘက်တွင်ချမ်းသာသောဖေဖေသည်နေမွန်းတဲ့ချိန်တွင်ရောက်လာပါသည်ကားရနာသည့်ကွက်လက်တွင်သူကားထိုးသည့်အတန်ကိုကျွန်တော်တို့ကြားနေရသည်ကားဆက်ရက်လိုက်တန်ကိုလည်းကြားနေရသည်သူသည်ဆိုင်ထဲသို့ဝင်လာကမစ်မာတင်ကိုဖတ်ပြီးနှုတ်ဆက်သည်စတိုးဆိုင်ထဲမှအချိန်၏အရရက်ကိုသူလေ့လာပြီးတော့အခါရေကဲမုတ်တွေထည့်ထားသည့်ရေကဲဘူးထံသို့သွား၍ရေခဲကြောင်နှစ်ဆောင်ထုတ်ယူလိုက်ပါသည်သူသည်ရေခဲကြောင်ဝန်ငွေကိုမစ်မာတင်အားလှမ်းပေးလိုက်ကကျွန်တော်နေ့မိုက်ကိုလက်ရက်ခေါ်လိုက်သည်သားတို့လမ်းလျှောက်ရအောင်ကွာကျွန်တော်တို့ဒီကားတချို့ကိုရှောင်ခွေမိလမ်းဖြတ်ကူခဲ့ကြသည်ထို့နောက်မြက်ခင်းပြင်ကြီးထဲဖြတ်လျှောက်ခဲ့သည်မြက်ခင်းပြင်ထဲ၌လူကြီးတချို့သည်ဘောလုံးကစားနေကြ၏ကျွန်တော်တို့ဒီခလန်းလမ်းမှခုံတန်းတစ်ခုတွင်ထိုင်လိုက်ကြသည်ချမ်းသာသောဖေဖေကကျွန်တော်တို့နှစ်ယောက်ကိုရေခဲကြောင်တစ်ခုစီပေးသည်သားတို့ချင်းနေဘလိုလဲကွာโอเคပဲဟုမိုက်ကပြန်ဖြေပါသည်ကျွန်တော်ကလည်းသဘောတူသည့်အနေအထားဖြင့်ခေါင်းညပြလိုက်သည်။ဘာတင်ငန်းစာတွေရနေပြီလဲဟုချမ်းသာသောဖေဖေကမေးပါသည်။မိုက်နဲ့ကျွန်တော်သည်တယောက်ကိုတယောက်ကြည့်ကပခုံးပြိုင်တူတွန့်လိုက်ပြီးခေါင်းခါမိလိုက်ကြသည်။